169ခုသတင်းကြော်လာပြည့်နေ့ပဲခုတိုင်းပဲခုမျိုးဥဒ္ဒံမျိုးတဲ့ဖြန်းပြေးမြန်ကြောင်းတဲ့အတွင်းတို့ဥပုသတင်းဒီလာကျင်သုံးခံယူစောင့်တည်ရရောက်ရှိလာကြကုန်သောဥပုသတင်းဒီပေါင်းတို့အားဓမ္မဒါနအမတ္တဒါနအနေအဖြင့်ပေးလှူဟောကြားအပ်သည်ဓမ္မဒိဏသေရိအပါဒံတရားတော်ဘုန်းကြီးတို့များစွာဘုရားရဲ့သာသနာတော်မှာတရားဟောကောင်းတဲ့ဘိက္ခုနီမတွေထဲမှာဓမ္မကတိကဧရတဲ့ဝတ္ထုဂုဏ်တို့ကိုစုခိုးရရှိသွားတဲ့ဓမ္မဒိဏသေရီမကြီးရဲ့ဘဝစာအထုပ်ပတ်ကိုပြောပြမှာဖြစ်ပါတယ်။ဒါကြောင့်ဓမ္မဒိဏသေရီအပါရံတရားမဟောကြသည်မိမနာကြသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်တပ်ပိညုဘုရားရှင်ကိုတော်မြတ်ကြီးကိုယောတိဝါလောရှင်မောရှိခိုးရဓမ္မသဘေစတင်ဘုံညာရအောင်အလုံးပရိသပေါင်းတော်ကောင်းတို့ကလောချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရင်ကဓမ္မတန်ခပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားရှိကျူကိုရောပူဇော်အပ်တဲ့နမကာရဘုရားရှင်ခိုးရှင်ဘုရားရှင်ခိုးပူဇော်၍ဓမ္မသဘေစတင်ဘုံညာရအောင်အိန္ဒုမုနိနာတေမုခမ္မနဝသဗ္ဗဇန္တုနံကရံကန္တံတိတံတရောအိန္ဒကောထာတုမေတိတေမုနိန္ဒံငါးပြတော်မူနည်းကိုတုမရှိတကောဝါဝါတို့ဖြင့်အစိုးရခြင်းရှိတော်မူသောမြတ်စွာဘုရားအိန္ဒုထက်ကောင်းတဲ့တလွားမှာဖြံမြန်းကသွားနေတဲ့ယထာပုံနမီလာမင်းရောင်ကြီးသည်တပ္ပဇံဒုနံမြေရသူအစသာရှင်ရသူအထွေထွေအသင်ချေမကတတ္တဝါအနန္တတို့ဤမေနံအကဝေဟင်ထက်ကောင်းခြင်းတို့အစင်မောကတာရောမီလာရောမီဟုအလေးလေးရောယံမီရောမြုံမှန်းနေတဲ့စိတ်ကိုကံတံအနိယမကဲ့သို့မပြည့်ရဖဲနှစ်တချင်းနဲ့ပြည့်စုံရလေအောင်ကရံကရံတော်လူတို့စံတာဟူသည်များကိုဖြစ်မှတော်မီစိတ်ကကြီးလည်းရဥရီတောင်ညွန်းဆောင်းအကုန်မှလောကလောကထွက်ပေါ်လာ၍ဆက်ဆက်မကွာကရုဏာချေးဖြင့်ပြုကြပါပေ၏တိတံသန္တဟုနန္ဒသမယလွန်တရားအေးများသဖြင့်အေးပထမအေတီအေးဒါအလီလီကိုတတော်ဤဝါမပြတ်မကွက်ဆက်ဆက်မနေသူပေါ်လာနေအေးများတဲ့အေးဒါကိုပေးတတ်တဲ့သူဒေငါးပြာသောမူနေကိုတုမရှိတကောဝါဝါတို့ဖြင့်အစိုးရခြင်းရှိတော်မူသောထိုများစွာဘုရားရှင်ကိုရောမြတ်ကြီး၏မူခံပုံမှန်သူကြီးလာမင်းရောက်ရင်ကဲ့သို့လျံပါထင်ပေါ်ရွှေမျက်နှာတော်ကြီးသည်တပ္ပဇံဒုနံမြေရသူစားလာရှင်ရသူထွေထွေလူတွေနတ်တွေမြမာတွေနဲ့တရေကရာမကအောင်များပြားလာသည့်တတ္တဝါစားစားတို့ဤမေနံပုဂ္ဂလထုမကိုက်ပေမှုစူးဆိုင်ခာကြီးဖူးလိုက်ပါမည်ဆိုတဲ့စိတ်ကိုကန္တံဘရောမမမုံနိုင်ကမုံခိုင်ပန်းကစဉ်ကဲ့သို့ခေမင်းနှစ်သက်စုံမဲ့ခြင်းကိုကရံကရံတော်ပုဂ္ဂိုလ်တတ္တဝမန္တမယတို့ဤအာတာသန္ဒကိုမှန်စွာထောက်ချေပြုလဲပြုတတ်ပါ၏။ဤတံကိလေသာမိဖြစ်ကစီ၍ဘူမိတွေလောင်းပူရောင်နေဖုံးယူကြုံမရပူလုံးနေကြွားနေကြတဲ့တတ္တဝအနန္တတို့ကိုအင်းရလေကြောင့်ဧဘုံစုံစွာအိဒအဖြာများကိုတဲ့တော်တရားရောက်ကြီးထိမ့်ထိန်လီ၍ကြံစီသောအာပေတနာတော်မူတတ်ပါ၏အိန္ဒကောအိတရိယဓမ္မယတတိရိကမပယတမိဘုံတော်ဆောင်လီတော်ဖြင့်ဆွေရခြင်းရှိတော်မူသောတောဗုဒ္ဓတိရကုအေကြီးကုန်ခြင်းညီ၍ကဗာနဲ့လဲလာမင်းရောင်ကြီးဟုစွာတော်တို့များစွာဘုရားရှင်ကိုရောမြတ်ကြီးသည်မေဖုရားတပည့်တော်ဤတိတကေကိုတရတ်တွင်အမြတ်တင်သည့်ယူကံတွင်ခေါ်ဥခေါင်းပေါ်၌ဓာတု
မယိမ့်မဲ့ရိုင်ကြောက်စားတိုင်းတို့ခိုင်ခိုင်မတ်မတ်ယတ္တံရွှေပြုံးတရင်သုံးတော်မူလဲပါရွှေဖုံးတော်ရောင်ထိန်ထိန်ပြောင်းသည်လာမင်းရောင်ကြီးရှင်သူမြတ်ကြီးဖယားတို့လိုက်ပါငါကိုသမုတ်နံယုံနဲ့ထွေယောဂပြင်းလျက်အတ္တာရှိယောဂပြင်းလျက်အတ္တာရှိသံဃာကိုစိတ်ယုံပိလျံဝေသံဃာကိုစိတ်ယုံပိလျံဝေဝေခာသိအေးငြိမ့်ရပါစေဆရာအမိညာတိအဆွေဆရာအမိညာတိအဆွေယောဂကင်းလျက်အတ္တတာရှိယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယုံပိလျံဝေချမ်းသာကိုစိတ်ယုံပိလျံဝေဒေခသိအေးငြိမ့်ကြပါစေတရားနာကြမြလာဝေနေတရားနာကြမြလာဝေနေယောဂကင်းလျက်အတ္တတာရှိယောဂကင်းလျက်အတ္တတာရှိသံဃာကိုစိတ်ယုံပိလျံဝေသံဃာကိုစိတ်ယုံပိလျံဝေဒေခသိအင်းငြိမ့်ကြပါစေသကုမျိုးကြီးခုံမိသူတွေသကုမျိုးကြီးခုံမိသူတွေယောဂကင်းလျက်အတ္တတာရှိယောဂကင်းလျက်အတ္တတာရှိသံဃာကိုစိတ်ယုံပိလျံဝေသံဃာကိုစိတ်ယုံပိလျံဝေဒေခသိအေးငြိမ့်ကြပါစေဒေခသိအေးငြိမ့်ကြပါစေကဘာပေါ်ရှိများပြီသူတွေယောဂကင်းလျက်အတ္တတာရှိယောဂကင်းလျက်အတ္တတာရှိသံဃာကိုစိတ်ယုံပိလျံဝေသံဃာကိုစိတ်ယုံပိလျံဝေဒေခသိအေးငြိမ့်ကြပါစေဒေခသိအေးငြိမ့်ကြပါစေသဗ္ဗေတိယဝုဝဆန္တုသောကောရောကောဝိနာတတုမာတေဝံတန္တရာယဒုက္ခိတိကယူကောဘဝသဗ္ဗေတိယောလုံးလုံးသောမေဝါယောဂအန္တရေဟုသမျှပေါင်းတို့သည်ဝိဝေဇံတူရှောင်လွဲပြောက်ပြကြပါစေကုန်သောကောသသောကတရားသည်၎င်းယောဂောသကအနာယောဂသည်၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘွန်တုမကြမရောက်ကြပါစေကုန်လေသူကြည်သူကြည်တောင်းကိုစိတ်နှဖျားကြမ်းမှချမ်းသာဝမ်းသာကြကုန်၏ဖြစ်၍ဒီကာယုကတရားတန်ဖို့ကြော်လှမ်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာအာတိတမေတ္တာပတ္ထနာများပြုပြီးတော့ဓမ္မသဘင်တရားဘုရားကိုကြီးတို့စတဲ့ပြီးတော့ဖွင့်ပါလေအမျိုးသမီးပြည့်ဖြစ်ပါစေဓမ္မကတိကဖေတဲ့ဘွယ်သူခုံသူစခုရရှိသွားတာတရားဟောသိကောင်းတာဓမ္မကတိကဘွယ်အမျိုးသားတွေထဲမှာအရှင်ပုံနာဓမ္မကတိကဖေတဲ့ဘွယ်သူခုံသူပိုင်ရှင်ကအမျိုးသမီးတွေထဲမှာဓမ္မထိန်တာတဲ့ဓမ္မထိန်တာဘိက္ခုနီမရဲ့ဘဝဇလံကိုစရရဲ့ကဘာတသိမ့်မဲ့စရအဲ့တော့ဘုန်းကြီးတို့ထေကြီးထေရာတွေကိုကြည့်တဲ့အခါမှာရှင်သာရိပုတ္တရာနဲ့ရှင်မောင်မောက္ကလံကလွဲပြီးတော့ကျန်တဲ့ယဟန္တာယောက်ျားယဟန္တာမိန်းမတွေဟာဘုရုမုဒ္ဒရာဘုရားရှင်ကိုရောင်မြတ်လက်ထက်တော်မှာတော်တော်ဆုံရတယ်သူတို့ဣတရေဝတုကုန်လို့ရတဲ့ပုဂ္ဂိုလ်တွေတန်းစီပြီးတော့ကြည့်လိုက်တဲ့နေရာမှာကဘာတသိန်းကကြီးကုန်စားလာတာဘုရုမုဒ္ဒရာဘုရားလက်ထက်မှာအကုန်စုပန်ရတာအဲ့တော့ဓမ္မဒိဏထေရမရဲ့အလောင်းမျိုးကောင်းသမီးဘုရုမုဒ္ဒရာဘုရားလက်ထက်တော်အဲ့ဒီအချိန်မှာသူဆေးရမတူရှိဘူးတဲ့အဲဒါကတော့တော်တော်ထူးဆန်းတယ်
ဒီပင်ဒီပင်ထေကြီးထေရာလေးဆိုရင်အဲ့ဒီခေတုံးကမတန်ကျော်ဝချမ်းသာတဲ့တထေသားရင်လည်းဖြစ်တယ်တထေသမီးရင်လည်းဖြစ်တယ်ဓမ္မဒိဏာကတော့အဲ့ဒီစုပန်တဲ့ဘဝမှာအလုံးစုံဆင်းရဲတဲ့သူဆင်းရဲမှလေးတူဖြစ်ဘူးတဲ့ဥစ္စာပစ္စည်းဆင်းရဲပေမယ်လို့သီလမဆင်းရဲဘူးတဲ့ပညာမဆင်းရဲဘူးတဲ့သဒ္ဓါမဆင်းရဲဘူးတဲ့တနည်းပြောသဒ္ဓါသီလတုဒ္ဒစာကပညာဟိရိဝတ္တပသူတော်ကောင်းဥစ္စာခொနှဖြာဧတသူတော်ကောင်းဥစ္စာဘယ်လောက်တဲ့သူတော်ကောင်းများရှိတဲ့ရှိထိုက်တော့သူတော်ကောင်းဥစ္စာခொနှဖြာနဲ့ပြည့်စုံတဲ့သူဆင်းရဲမှလည်းဖြစ်တဲ့သဒ္ဓါတရားအကောင်းတဲ့ကိုချင်းသီလလည်းကောင်းတဲ့ပညာဉာဏ်လည်းထက်တယ်တနည်းတော့သူကလည်းပဲရေခတ်မလို့ဆိုပြီးတော့တထေးအိမ်ကပေါ့ရေခတ်မလို့ဆိုပြီးတော့ထွက်လာတာဘုရင်မုဒ္ဒရာဘုရားရှင်ကိုရောင်မြတ်ရဲ့အက္ခတာဝကဖြစ်တော်မူတဲ့အရှင်သူဇာတအရှင်သူဇာတကလည်းပဲဏိရောဓဖလားသမဘဝင်စားရာကနေပြီးတော့ဖလားသမဘခန္ဓာရဲ့ပြည့်တော့ငါဆွမ်းဖုံးမေအောင်မှဖြစ်နေမယ်ဆိုပြီးတော့အဲ့ဒါဆွမ်းကဝင်လာတာမျိုးတည်းကိုခန္ဓာဝတိမျိုးတည်းကိုဓမ္မဒိဏအလောင်းဆင်းရဲသူမလေးကလည်းပဲရေခတ်ဖို့လို့အထွယ်အရှင်သူဇာတမထေသူညာကလည်းပဲမျိုးတည်းကိုဆွမ်းကအဝင်အဲ့ဒီမှာသူတို့သွားဆုံတဲ့အခါကျတော့ရေခတ်ရင်းနဲ့စားဖို့လို့ဆိုပြီးတော့မုတ်တွေပါလာအဲ့ဒီပါလာတဲ့မုတ်ကိုရှင်သူဇာတကဓမ္မဒိဏအလောင်းသူဆင်းရဲအမျိုးသမီးကရှင်သူတ္တာကိုမြင်မြင်ချင်းကြည်ညိုတာနဲ့အဲ့ဒီမှာလှူတာလှူလိုက်တဲ့အခါကျတော့အရှင်သူတ္တာကလည်းပဲဒီမျိုးသမီးလေးတရားတရားဖြစ်ပါစေဆိုတဲ့ရည်ရွယ်ချက်နဲ့သစ်ပင်ရင်အောင်ဝင်ပြီးတော့လှူလိုက်တဲ့မုတ်ကိုသူ့ရှေ့မှာတည်းမှာဖုံးပေးလိုက်တာဖုံးပေးတဲ့အခါကျတော့တရားတရားတွေဖြည်းပြီးတော့ရေခတ်ဆက်မသွားတော့ဘဲနဲ့မြို့ထဲကိုပြန်ပြေးမြို့ထဲကိုပြန်ပြေးပြီးတော့မလုံတုံးလို့ဆိုတော့သူခေါင်းပေါ်ကသဘင်တွေကိုဖြတ်ပြီးတော့သဘင်ဆိုင်မှာသဘင်ရှေ့ဝယ်တဲ့ဆိုင်မှာသဘင်ရောက်ရောက်ပြီးတော့ရလာတဲ့ပတ်စံနဲ့ကမန္တရဆွန့်ချက်ဆွန့်ချက်ပြီးတဲ့အခါကျတော့မှအရှင်သူဇာတမထေသူများကိုဆွန့်လောင်းတယ်တဲ့အဲ့ဒါဆွန့်လောင်းပြီးတဲ့အခါကျတော့မှရေသွားခတ်တော့ပြန်လာတော့ခေါင်းပေါ်ကသဘင်ကမရှိသဘင်ကတုန်နှံ့လေးနဲ့ဒါနဲ့သူအလုံးလုံးနေတဲ့အိမ်ကတထေးကြီးကမေးတယ်ဟဲ့ကောင်မလေးနေရေသွန်းခတ်တုံးကသမင်းနေရှိပါလေအခုနေ့သမင်းနေဘယ်ရောက်ကုန်လဲဆိုတော့အဲ့ဒီလိုမေးတဲ့အခါကျတော့အကျိုးအကြောင်းအားလုံးပြောပြတယ်ပေါ့အရှင်သူသာတာမထေသူများကိုတွေ့လို့ကြီးညိုတာနဲ့သူဆုံးလောင်းလိုက်တယ်သမင်းဖြတ်ပြီးတော့အဲ့ဒီမှာတထေးကြီးကအံ့ဩပြီးတော့ဩသရတရားတော်တော်အကြီးတဲ့ပုဂ္ဂိုလ်ပါလားယရဏသုံးပါးနဲ့တက်ကြည့်ညို့ပါလားဒီလိုအမျိုးသမီးနဲ့ငါသားနဲ့ပေးစားရရင်ငါတို့စုတန်းဆောင်ရတဲ့ဥစ္စာပစ္စည်းတွေအလကားမဖြစ်ဖဲနဲ့ဘုရားများစွာတာလနာတော်မှာပေးလို့ကမ်းလို့လှူလို့တန်းလို့ကုသိုလ်ကောင်းမှုတွေဖြစ်တော့မယ်လို့အဲ့ဒီလိုတထေးကြီးကသဘောကျပြီးတော့တထေးကတော်ကြီးနဲ့တိုင်ပင်လို့တထေးကတော်ကြီးကလည်းသဘောတူချီးမြှူလို့ပေးတိုက်အဲ့ဒီနေ့မှာပဲတထေးကြီးကအထေတန်းနဲ့ဓမ္မဒိဏအလောက်သူဆင်းရဲမှကိုဆင်းရဲသူဘဝကလွတ်စေ၍ယရဏအစုပုံပေါ်တင်ပြီးတော့အဲ့ဒီမှာတခါနဲ့ပြောလိုက်တာအဲ့ဒါဒိဋ္ဌဓမ္မဝေရဏီယကံလို့ခေါ်တယ်និရောဓဗလသမဘာကထားတော်မူတဲ့အရှင်သုသာတမထေသူများကိုမုံနဲ့ဆွန့်လူရန်လိုက်ရတဲ့ကုသိုလ်ကံကြောင့်ချက်ချင်းဒိဋ္ဌဓမ္မဝေရဏီယကံအစုပေးတာအဲ့ဒါနဲ့တထေးရင်မှာတထေးချွေးမှဖြစ်ရောတရေယမရှိတော့ငဘုရေကတရံသီလတုဒ္ဒစာကပညာလို့ခေါ်တယ်ဟိရိဝတ္တပလို့ခေါ်တယ်သူတော်ကောင်းဥစ္စာခုနှစ်ပြားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလောကုတ္တရယရဏာနဲ့ပြည့်စုံတဲ့ပြင်ကိုလောကီယရဏာလို့ခေါ်တဲ့စိတ်ရှင်ရဲ့ကြောက်တံပရမကလည်းအကုန်လုံးပြည့်စုံပြီးသားတနည်းတော့ရောက်ခမလုတ်တဲ့ဒကမကြီးကဟဲ့တို့တရားနာသွားရအောင်ဘုရုမုဒ္ဒရာမြတ်စွာဘုရားတရားဝေကြီးရှိတယ်လန်လိုက်ခဲ့ဆိုပြီးတော့ချွေးမနဲ့ရောက်ခမတရားနာသွားကြတာအဲ့ဒီညဓမ္မတပည့်မှာပဲဘုရုမုဒ္ဒရာဘုရားရှင်ကိုရောင်မြတ်ကဘိက္ခုနီမတပါးကိုတရားဟောကောင်းတဲ့နေရာမှာဣရတဲ့ဝေဓုခုံလို့ပေးတယ်တဲ့ဘုရားတို့ဒီဓမ္မကတိကဘွဲ့ဆိုတာအခုမြန်မာနိုင်ငံမှာတရားဟောဓမ္မကတိကဆရာတော်တွေကိုဘွဲ့ပေးတာရှိတယ်
ဘဟုဇနဟိတဘဟုဇနဟိတဒါရဓမ္မတိကဒီနေ့ပြေးတာကဘွဲ့ရဘဟုဆိုတာများတော့ဇနလူအပေါင်းဟိတယအကျိုးကဒရဆောင်ရွက်တယ်ဘဟုဇနဟိတဒရဓမ္မတရားကိုကတိကဟောပြောတယ်လူအပေါင်းရဲ့အကျိုးကိုဆောင်ရွက်ပြီးတော့တရားဟောနေတဲ့ပုဂ္ဂိုလ်တွေကိုဒီနေ့ဘွဲ့တစိတ်ကတ်တဲ့နေရာမှာဘဟုဇနဟိတဒရဓမ္မကတိကဒီဘွဲ့ပြေးတယ်အဲ့ဒီတည်းနည်းနည်းအဆင်းမြင်တာဓမ္မကတိကမှာနှစ်ဘွဲ့ရှိတယ်အဲ့ဒီတည်းနည်းနည်းအဆင်းမြင်တာကတော့ဘဟုဇနခိတဒရမဟာဓမ္မကတိကမဟာတလုံးတိုးတယ်သူကအဲ့ဒီနေ့နိုင်ငံတော်မှာကန့်နေတဲ့ဘွဲ့နှစ်ဘွဲ့ရှိတယ်တရားဟောနေပတ်သက်ပြီးတော့ဟောမှာများစွာဘုရားရှင်ကိုရောင်းများလက်ထက်တော်မှာပေးတာကတော့ဓမ္မကတိကဣရတဲ့ဘွဲ့သူခုံသူဒါပဲပေးတယ်တစ်ဘွဲ့တည်းရှိတယ်နှစ်ဘွဲ့မဟုတ်ဘူးတော့အဲ့ဒါအမျိုးသမီးပြင်ဖြစ်ပါသေးအမျိုးသားများနဲ့ဂျန်းသူတရားဟောတဲ့နေရာမှာပါဆုံးအဆုံဆုံးအမြဆုံးလို့ဆိုတဲ့ဘိက္ခုနီမတဝါကိုဣတရေဘဝတုကုံလို့ပြီးတော့ဓမ္မဒေနာထေရီမအလောင်းကတွေ့ပြီးတော့ဟာစီစံမိမပင်မယ်လို့ဓမ္မပလင်မောတက်ပြီးတော့တရားဟောခွင့်ရှိတယ်မိမပင်မယ်လို့ပလင်မောတက်ပြီးတော့ဘုရားရဲ့တရားတော်ဒီကိုဟောကြားခွင့်ရှိတယ်ဓမ္မကတိကဣတရေဘဝတုကုံသူကြီးအမလေးရခဲလိုက်တာဒီဘိက္ခုနီမကြီးငါကြင်ညွန်လိုက်တာငါအားကျလိုက်တာ ਨੇ အဲ့ဒီမှာသူစိတ်ထဲမှာလည်းပဲဒီဘွယ်သူကုံသူမျိုးကိုလိုချင်တဲ့အတ္တဆန္ဒတွေဖြစ်ပါတယ်ဖြစ်ပြီးတော့ရောက်ခါမှလုပ်တဲ့ဓမ္မကြီးနဲ့တိုင်မင်းနဲ့တမိအဲ့ဒီဘွယ်မျိုးလိုချင်တယ်ဟဲ့လိုချင်ပစ္စည်းတစ်ခုဆိုတာရယူလို့ရှိရင်ပေးဆောင်ရတယ်စော့မယ်ဆိုပြီးတော့ဘာလို့တလဲနောက်တနေ့ကျတော့အိမ်မှာဘုရုမုဒ္ဒရာဘုရားမှုရှိတယ်တန်ဃာတော်တွေပြင့်ပြီးတော့အဲ့ဒီမှာဆောင်းနေခဲဘွယ်တွေဘောဇင်တွေခုနှစ်ရက်တိုင်တိုင်ကပ်ပါတယ်ကပိသိနောက်မှဆွန်ကျေဘွေကြီးပြည့်တဲ့အခါကျတော့အိမိနာပုံညကံမေနာဤကဲ့သို့ခொနှစ်ရက်တိုင်းတိုင်းဘုရုမုဒ္ဒရာဘုရားမှုရှိသောတန်ဃာတော်ရှင်သူများတို့အားဆွမ်းကဲဘွေပေါ်စဉ်နဲ့သက်ကလူရန်းနဲ့ကုသိုလ်ကအဆွမ်းပါကကြောင့်ဧကတဗုဒ္ဓသာသနေတဆုတဆုသောဘုရားရှင်ကိုယ်တော်များလက်ထက်တော်မှဓမ္မကတိကောတရားဟောတဲ့ပုဂ္ဂိုလ်တွေထဲမှာတဲ့အကံအကောအသာဆုံးအများဆုံးဆိုတဲ့ပုဂ္ဂိုလ်ဒီဘဝေယံရှိရပါစေသားများစွာဖရာလို့ဣမံပထနာဣရှုကိုအရာတိကောင်းစွာမသွေတောင်းယူတော်မူလိုက်ပါပေသတည်းဘုရုမတနာဘုရားရှင်ကိုရောင်မြတ်ကလည်းအနာဂတန်သညံတော်ကြီးဖြစ်ကြည်တော်မူပြီးတော့ကဘာတသိမ့်ကြရင်ကောင်းမှာဘုရားဆိုတာပွက်လိမ့်မယ်အဲ့ဒီဘောရမဘုရားပွင့်တော်မူခြင်းကာလမှာတင်တထေသမီးတည်တဲ့ဓမ္မဒိဏသေယီမဆိုတဲ့နာမည်နဲ့တကွာဓမ္မကတိကဣရတဲ့ဘဝတုကုံတုရလိမ့်မယ်လို့အဲ့ဒီမှာစုပေးအဲ့ဒီမှာတတ်တဲ့သောကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့အဲ့ဒီဘဝကမနေလို့သေးနတ်ပြည်တသွားပြန်နေလူပြည်နတ်ပြည်ဆုံးတန်းသွားလာခြင်းနဲ့62ကမ္ဘာထက်မှာဖုဒ္ဒရှင်တော်များဘုရားပွင့်တော်မူတယ်ဘုဒ္ဓရှင်တော်များဘုရားပွင့်တော်မူသောဘုဒ္ဓရှင်တော်များဘုရားနဲ့ညီဝန်းကွဲဘုရားရဲ့ညီတော်၃ပါးရှိတယ်ဘုရားညီတော်၃ပါးရဲ့ဘန္နာဇိုးလို့ခေါ်တဲ့ဘန္နာဒိုက်ကိုရှင်းရှင်းပြောရင်ငွေထင်းပေါ့စောက်စောက်ရတဲ့ဘန္နာဇိုးကြီးရဲ့ကတော်လာဖြစ်တယ်တဲ့ဘန္နာဇိုးကြီးရဲ့ကတော်လာဖြစ်တယ်တရံတရားအလွန်တရာကြီးမားတယ်တဲ့ဓမ္မဒိနာအလောင်းမှာသူရှင်ကတစ်ခုပေးပါဆိုရင်သွားတောင်းရင်နှစ်ခုပေးတယ်။အားဖြစ်ဖြစ်သူကတစ်ခုတောင်းရင်နှစ်ခုပေးတယ်။နှစ်ခုတောင်းရင်လေးခုပေးတယ်။အဲ့ဒီတော့သိအောင်သနာတရားလွန်ကြီးမာတယ်တဲ့။အဲ့တော့ဘုရားရှင်တော်များဘုရားကိုဘုရားဖရာရဲ့ညီဝမ်းဝဲတော်တဲ့မင်းသား၃ပါးကဆွတ်ပက်ကရော။ဆွတ်ပက်ခတဲ့အခါကျတော့သူတို့ဘာနာတွေကိုစောက်စောက်နေရတယ်၊ထိမ့်သိမ့်နေရတယ်၊ငွေသိန်းကြီးဘာနာဆိုးလူမယားကလည်းပဲအဲ့ဒီမင်းသားသုံးပါးထံမှာခွင့်ပါနဲ့ရှင်မင်းသားတို့ရှင်မင်းသားတို့ဖုဒ္ဒရှင်တော်များဖရာနောင်တော်ကြီးဖရာကိုဆုံးကလို့ရှိရင်ကျွန်တော်တို့ဇမတို့လည်းပဲတန်ဃာတွေဆွံ့ကြွေးပါရစေဆိုတော့တန်ဃာနှစ်ပါးပေးတယ်အဲ့ဒီနှစ်ပါးသောတန်ဃာကိုဘန္နာဇိုးကြီးနဲ့ဘန္နာဇိုးကတော်တို့အဲ့ဒီမှာဆုံးကအဲ့ဒီတန်ဃာတွေဆုံးကပြီးတော့အဲ့ဒီကဆုံးလို့ခဲ့တဲ့ကုသိုလ်ကောင်းမှုတွေနဲ့တခါမနေလို့သေးတော့နတ်ပြည်တက်သွားပြန်တဲ့ပရိသတ်တွေလူဒီနတ်ပြည်ဆုံးသံသွားလာပြီးတော့ဟောလောက၃ပါးမှာကတ္တဗဘုရားရဲ့လို့ဘုရားတဆူပွင့်မြန်းနေ။အဲ့ဒီကတ္တဗဘုရားရှင်ကိုရောမြတ်လက်ထက်တော်မှာတော့ကိကိမင်းကြီးရဲ့သမီးတော်ခုနှစ်ဖော်ထဲမှာ၆ရောင်မြောက်သမီးတော်တဲ့နာမည်ကသုဓမာနာမည်ကဘယ်လိုလဲ။အေးခေမဥပ္ပလွန်ပဒါဇာယိဓမ္မဒိဏဂုဏလကေတိ
သုံးလကေဒီကတော့ဟောလို့မရတော့ပြီးသွားပြီတရင်ကကျွတ်သွားပြီအဲ့တော့အစင်တိုင်းဒေသနာတော်မှာမင်းမဆိုတော့ဘုရားကြီးကမဟာဗုဒ္ဓဝင်မှာဆင်ထားတာကအခုသူအလှည့်ကြလာဓမ္မဒိဏအလှည့်ကြလာတယ်အဲ့တော့ဓမ္မဒိဏသည်ကိကိမင်းကြီးသမီးတော်ဘွားကတော့က6ရောက်မြောက်သမီးတော်အဲ့ဒီတော့ကသူ့နာမည်ကသူထမားညီမခုနှစ်ဘလုံးကိကိမင်းကြီးထမားခွင့်တောင်းတဲ့သာသနာတော်ဝင်ပြီးတော့ဘိက္ခုနီလုပ်ဖို့လို့ဒါပေမဲ့ခမဲတော်ဘုရားကခွင့်မပေးတာနဲ့ညီမ9ရောက်လုံးကုမာရဗြဟ္မစာရီလို့ခေါ်တယ်အဗြဟ္မစာရီတိခါဘုရားကြီးတက်ထဲဆုံဆောက်ထင်းပြီးတော့အနှစ်နှစ်ပေါင်းတိတိတိခါဘုရားတွေဆောက်ထင်းပြီးတော့တန်ခပရိဝုံလို့ခေါ်တယ်တန်ခါတွေသတင်းသုံးမှုကြောင်းကြီးနဲ့အဲ့ဒီမှာဆောက်လို့လှူဒန်းခဲ့တယ်အဲ့ဒီဘုရားကနေမနေလို့သေးတော့ဘုန်းကြီးတို့ဘေးတိုင်နတ်ပြည်တက်သွားပြန်တယ်လူပြည်နတ်ပြည်ဆုံးသံသွားလာခြင်းနဲ့ဂေါတမဘုရားရှင်ကိုရမလက်ထက်တော်ရာဇဂျုံမျိုးမှာဘယ်မျိုးမှာလဲလဲရာဇဂျုံမျိုးမှာလာပြီးတော့တထေသမီးလာဖြစ်တယ်တဲ့တထေသမီးလာဖြစ်တယ်ဆိုတဲ့အကြောင်းကိုသူယဟန်နာမဖြစ်တဲ့အခါကျတော့ပိစီမီဘဝေဌာနိဂိရိပဇကုရုတမောပိစီမီဘဝေဌာနိဂိရိပဇကုရုတမေသာတံပိပိကုလင်ဖြစ်တာတပ္ပာကာမသမိတိနေအရာရောအရှင်မတို့ဓာဏိယခုခါမှာပိစိနေနောက်ဆုံးဖြစ်သောဘဝေစဘဝ၌ကဂိရိဝဇပုရုဒ္ဓမောတောင်ကျောင်းငါးလုံးတိုင်ဘုံကာဝိုင်းညွညွမှန်း၍ရှူတိုင်းတင့်တယ်ဘုံကျေမြစွာသောတထာနေစကြမင်းမြတ်သိယူအပ်သည်မျိုးမြတ်ခေါ်ဆိုရာဇံယူ၌တပ္ပကာမသမိတိနေလုံးစုံကာမပြေဆုံးလာသောဖြီတိရွှေမယရဏပေါ်များစွာသောတိတိကုလေမြင့်မြတ်လှသောချမ်းသာရိပ်ရင်းစီတိန်ကဲမောတထေမျိုး၌ဇာတပါရမီဖြင့်တပါမြင့်၍အတင်ချမ်းသာရှိရပါပေ၏တကားရတဂျုံမြို့တထေးကြီးရဲ့တမီးလာဖြစ်တယ်ဓမ္မဒိဏလို့အမည်လေးပေးပါတယ်အရွယ်ရောက်လာတဲ့အခါကျတော့အမျိုးသားတယောက်နဲ့အိမ်တော်ကြားတယ်ဓမ္မဒိဏဟာတိယောက်ကြားရဲ့နာမည်ကဝိတာခတဲ့ဘာတူတယ်လဲမရေးတာဝိတာခဟိုပုပ္ပါယုံကျောင်းမကြီးနာမည်ကဝိတာခရေးချပါတယ်ဒီဓမ္မဒိဏရဲ့ခင်မွန်းတဲ့တထေးရဲ့နာမည်ကရေးချမပါဘူးဝိတာခလို့ခေါ်တဲ့တထေးသားနဲ့မိဘတွေသဘောတူလို့ကြည်ပြူစွာလက်ထပ်ပေးပါတယ်အဲ့ဒီဝိတာခတထေးကလည်းရာဇဂျုံမျိုးသားပဲဗိနိတာရမင်းကြီးနဲ့အလုံးကိုရင်းနှီးတော့ငငယ်တဲကတငယ်ချင်းတော်ခဲ့ကြတယ်ဗိနိတာရမင်းကြီးနဲ့ဝိတာခဟာတငယ်ချင်းရာဇဂျုံတစ်မျိုးတည်းမှလာဆုံကြတာဗိနိတာရမင်းကြီးကရာဇဂျုံမျိုးမှာဘယင်ဝိတာခကတထေးဓမ္မဒိဏကတထေးကတော့အဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ဗိမိတာရမင်းကြီးပြင့်လို့ရာဇဂျုံမျိုးကိုရာဇဂျုံမျိုးကိုကြွလာတဲ့အခါကျတော့မြတ်စွာဘုရားကြွလာတဲ့ခုနဲ့ဟာ103ခုရာသူလာပြည့်နေ103ခုရာသူလာပြည့်နေမှာမြတ်စွာဘုရားရာဇဂျုံမျိုးကိုဆောက်ရောက်တော်မူပါတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြွတော်မူလာတဲ့အချိန်မှာဗိမိတာရမင်းကြီးဒီလူပေါင်း3000နဲ့1000ချံရံပြီးတော့မြတ်စွာဘုရားကိုကြိုးပါတယ်အဲ့ဒီကြိုတဲ့ပွဲမှာပဲဘုရားရှင်ကိုရောင်မြတ်ဒီတရားဟောတော်မူလိုက်တာအဲ့ဒီ3000တော့ဗိမိတာရမင်းကြီးနဲ့တကွာ3000တော့လူတွေသောတာပန်တည်ကြတယ်တဲ့အဲ့ဒီကြိုဆိုတဲ့ပွဲမှာဝိတာခတကံပါတယ်ဓမ္မဒိဏမလိုက်ဘူးဓမ္မဒိဏအိမ်ကျန်နေခဲ့တယ်အဲ့ကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ဓမ္မဘိသမယတရားပွဲကြီးမှာဗိမိတာရမင်းကြီးနဲ့သောတာပန်တည်သွားတယ်ဝိတာခလည်းပဲသောတာပန်တည်သွားတယ်ဝိတာခတည်းလည်းသောတာပန်တည်သွားတယ်ဓမ္မဒိဏကတော့အိမ်မှာပဲကြံနေခဲ့တယ်။ဖြီးလို့လိမ့်လို့ပြင်းလို့ဆင်းလို့လှလို့ပန်းလို့စီးပွားဥစ္စာတွေနဲ့သူ့ဟာသူတခါတည်းအဲ့ဒီမှာနေပြီးတော့ကြံနေခဲ့။နောက်တစ်ခါနောက်တစ်နေ့မြတ်စွာဘုရားဓမ္မသမင်တရားဝဲဝေလုံးကိုဥယျာဉ်မှာဟောတယ်။တရားသွားနာတယ်ဝိတာခတခါရကံတည်သွားတယ်။နောက်တစ်နေ့ဆက်ပြီးတော့တရားသွားနာတယ်ဝိတာခတထေသည်အနာခံတည်သွားတယ်တဲ့။၃မဲ့၃ဖို့ဘယ်နှမဲ့ဘယ်နှဖို့လဲ။သောတာပန်တခါတကအနာခံတည်သွားပြီအနာခံတည်သွားတဲ့အခါကျတော့အနာခံတို့မြည်ဒီမှာကာမရာဂကိုပယ်သွားပြီကာမဂုဏ်နဲ့ပတ်သက်လိုက်ဘာမှမခံစားတော့ဘူးကာမရာဂကိုပယ်သွားပြီကာမရာဂကိုပယ်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့
တရားဝဲပြီးတော့အိမ်ပြန်လာတော့ဓမ္မဒိနာကခါတိုင်းလိုပဲအောက်မေ့ပြီးတော့အိမ်တေကားအတက်ဆင်းကနေပြီးတော့လက်ကမ်းပေးတယ်သူ့လက်လေးကိုဆွဲပြီးတော့အိမ်မော်တက်ပေါ့လက်ကမ်းပေးတဲ့အခါကျတော့ဝိတာခဥပဒကာကဝိတာခတစ်ထေးကဓမ္မဒိနာလက်ကိုမကင်ဘူးမကင်မဲနဲ့လက်ကိုဖွက်ထားတယ်ဖွက်ထားတော့ဓမ္မဒိနာကစိတ်ဆိုးတယ်ခါတိုင်းငါကြုံနေကြငါလက်လေးကိုဆွဲပြီးတော့အိမ်မော်ကိုတက်တယ်ဒီနေ့အချိုးပြောင်းလာတယ်ဘလို့ဖြစ်လာတယ်လဲမသိဘူးသူစိတ်ထဲတူဖြစ်သွားတယ်တွေ့မယ်နေပြီသမင်းစားကြင်ကြရင်တွေ့မယ်ဘယ်ချိန်တွေ့မယ်တဲ့အခါတိုင်းဆိုလို့ရှိရင်ဝိဒါခနဲ့ဓမ္မဒိန်နာတို့ဟာသမင်းစားလဲတူတူပဲတဝိုင်းနဲ့စားကြတာပဲအေးသမင်းစားကြင်ကြသိမယ်ဆိုပြီးတော့ဝိဒါခကိုဓမ္မဒိန်နာကချိန်လာတာပရိသတ်ချိန်တဲ့လူကချိန်တာအလကားပဲဟိုးဝိဒါခတစ်ထည်ကသူကသူသမင်းပဲငါလေးဆွေးပြီးမကြောင်နဲ့ဝင်ပြီးတော့အဲ့ဒါတက္ကရတင့်တော်တဲ့နေရာမှာတယောက်ထဲစားလိုက်တာသူမသိဘူးသူမသိတော့ဟဲ့လေတို့တစ်ထည်ကိုသမင်းစားမယ်လို့သွားခေါ်ဆိုတော့တစ်ထည်သမင်းစားပြီးပြီလို့ပြောလိုက်တယ်ဟင်ဘယ်တော့မှစားရလဲဘယ်သူခုခါကြွေးတာလဲဘယ်သူမှလည်းခုခါမကြွေးဘူးသူကသူဝင်စားတာမိဖို့တဲမှာအေးတိမယ်တိမယ်ညအဲ့ရဝင်တဲ့အခါကျရင်တိမယ်ဓမ္မဒိန်နာကချိန်လာအဲ့ဒီညမှာပဲပရိသတ်ရဝိသကတထေးတိဆောင်းနေခေါင်းနေယူပြီးတော့အခန်းလော့တခန်းထဲမှာကျမ်းပြင်ပေါ်မှာဂဒင်နဲ့တောင်မှမအိပ်တော့ဘူးကျမ်းပြင်ပေါ်မှာဆောင်းလေးခင်းပြီးတော့သူကသူတယောက်တည်းဝင်အိပ်နေတာအဲ့ဒါဓမ္မဒိန်နာကသွားကြည့်တော့ဟောအိပ်တော့အိပ်နေပါရောလားဘယ်လိုတွေညဖြစ်တယ်လဲမသိဘူးတညာလို့အိတ်မပြောဘူးတဲ့ပရိသတ်ထိုင်ပြီးတော့စဉ်းစားတယ်ဤကဏ္ဍရာဇဂျိုမျိုးထဲမှာအငဲအနှောင်းများတွေ့လာသလားသူစိတ်တဲ့သူထင်တာတွေလျှောက်ပြောတော့တာဒါမှမဟုတ်လို့ရှိရင်ပဲလေတို့ဇနီးမောင်နှံနှစ်ယောက်ကိုဈာတက်ကနေပြီးတော့ကဒုံကထိုင်နဲ့အချစ်ပြက်အောင်လှုပ်တဲ့လူတွေများပေါ်လာပြီလားဒါမှမဟုတ်လို့ရှိရင်လေသူမကြိုက်တဲ့အလုပ်တွေငါဘာများလုပ်မိပါလိမ့်မလဲဓမ္မဒိန်နာတညာလို့အဲ့မပြောဘူးတဲ့ပရိသတ်အတွေ့ထဲမှာနစ်ပြီးတော့ဘယ်လိုတွေများဖြစ်နေတယ်လဲမသိဘူးနော်တန်းတဲ့တရက်နေလဲဒီပုံစံပဲနှစ်ရက်နေလဲဒီပုံစံပဲသုံးရက်နေလဲဒီပုံစံပဲပုံစံကမပြောင်းတော့ဘူးကအနာဂတ်တည်နေပြီကိုအဲ့ဒါနဲ့ဓမ္မဒိန်နာစိတ်ထဲနောက်တော့ဘယ်နဲ့ဖြစ်လာလဲမနေနိုင်တော့ဘူးမနေနိုင်တဲ့အခါကျတော့ဓမ္မဒိန်နာကအခန်းထဲဝင်ပြီးတော့သွားမေးတယ်အရှင်သာဘာဖြစ်နေတယ်လဲသမင်းလဲတူတူမစားဘူးအခန်းထဲမှာတူတူလဲလာမသိဘူးတိချာတိချာဖြစ်နေတာဘယ်လိုလဲအငယ်နှောင်းတွေ့ပြီလားဒါမှမဟုတ်လို့ရှိရင်ပဲသူများပြောတဲ့စကားတွေကိုယုံပြီးတော့ဈာတဲ့ကခုံးတိုက်တဲ့စကားတွေယုံပြီးတော့ပဲစိတ်ထဲစနိုးစနောက်ဖြစ်နေသလားဒါမှမဟုတ်လို့ရှိရင်ပဲအရှင်းသားမကြိုက်တော့အပြစ်ကြီးငယ်တွေကိုလုံးမိသလားပြောအဲ့ဒီလိုမနေနဲ့ဒီမှာခံစားနေတဲ့လူကမတက်တာတော့ဘူးဆိုတဲ့အခါကျတော့ဘုရားတို့ပြေးတယ်ဝိတာခဥပဒကာကစဉ်းစားတယ်တဲ့။ဩငါမပြောဘဲနဲ့ဒီတိုင်းနေရင်တော့ဖြင့်ဓမ္မဒိန်နာဟာဒီနေရာမှာလည်းနှလုံး꿰ပြီးတော့သေပွဲဝင်သွားလိမ့်မယ်။ငါတိထားရထားတဲ့လောကုတ္တရာတရားဆိုတာအလုံးကိုဝင်လေးပြီးတော့အလေးညာပြုတ်ရတဲ့တရားဖြစ်တယ်။ရထဲရွာတဲ့စကားတွေလို့တော်ပြတောင်တော့ရှောက်ပြောလို့ရတဲ့တရားစကားမဟုတ်ဘူးလျှို့ဝှက်ထားရမယ်စကားတိမ့်သီးထားရမယ်စကားဖြစ်တယ်ဒါပေမဲ့လို့ငန်းဒီအနာခံတည်ပြီးပါပြီလို့မပြောပြန်ရင်လည်းပဲသူခမတော်ထင်တောင်ထင်ထင်ပြီးတော့အဲ့မပြောစားမဝင်ဖြစ်ပြီးတော့ယောဂရလို့တေဘဝင်သွားလိမ့်မယ်အဲ့ဒီတော့မပြောလို့တော့မဖြစ်ဘူးပြောမှပဲလို့ဆိုပြီးတော့အဲ့ဒီလိုစဉ်းစားပြီးတော့မှဝိတာခဥပဒကသည်ရှင်နမဓမ္မဒိန်နာငါမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့တရားဒေသနာတော်ကိုတုံးညီတိုင်းတိုင်းနာကြားရပြီးတော့အနာဂါမိမညံဖုန်ညာကိုရလို့အနာခံဖြစ်ခဲ့လေပြီအနာဂံကြည်ပြီးတဲ့သူတယောက်ဟာလောကီအပြုအမူတွေကိုဘာမှမตาရတော့ဘူးမနစ်တတ်တော့ဘူးဒါကြောင့်မလို့ငါနမသဘောတူမယ်ဆိုရင်မင်းဘက်ကပါလာတဲ့ဥစ္စာပစ္စည်းကလေး40တဲ့ငါဘက်ကပါလာတဲ့ဥစ္စာပစ္စည်းကလေး40ပေါင်း80တော့ဥစ္စာပစ္စည်းတွေကိုဒီအိမ်ကြီးမှာပိုင်ဆိုးပြီးတော့မင်းဒီအိမ်မှာငါ့ရဲ့အမေနေရာမှာငါ့ရဲ့အမနေရာမှာပဲနေပါဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲမင်းကျွေးတာပဲငါသားမယ်မင်းဆင်တာပဲငါဝတ်မယ်ဒီလိုမှမဟုတ်လို့ဆိုရင်လည်းရှိတဲ့ပစ္စည်းတွေယူပြီးတော့မင်းမိဘအိမ်ကိုပြန်ကျင်လဲပြန်ပါတော့
ဒီအိမ်မှာပဲဆက်နေမယ်ဆိုလို့ရှိရင်တော့ဖြင့်မင်းကောင်ကနှမလေးတယောက်လို့အမကြီးတယောက်လို့ပဲငါစောက်စောက်ပေးနိုင်တော့မယ်လို့အဲ့ဒီလိုပြောလိုက်တော့ဓမ္မဒိနာစိတ်ထဲမှာဘယ်လိုအတွေ့ပေါက်လာတော့ဆိုရင်တဏ္ဍာယောက်ျားဆိုရင်ဒီစကားမျိုးကိုပြောထွက်မှာမဟုတ်ဘူးဧကန္နဝိတာခတသေးဟာတကယ်ပဲတရားသူတရားမြတ်တွေကိုရလာတဲ့ပုဂ္ဂိုလ်ပဲလို့အဲ့ဒီမှာဓမ္မဒိနာဟာဆုံးဖြတ်ပါတယ်ဓမ္မဒိနာဟာဆုံးဖြတ်ပြီးတော့သူမေးတယ်ကောင်းပြီဒီလောက်ဂရေ80သောဥစ္စာပစ္စည်းတွေဒီလောက်ချောတဲ့မိမကိုစွန့်ပြစ်နိုင်တဲ့လောကုတ္တရာတရားလို့ခေါ်တဲ့မတ္တရားဖို့တရားနိဗ္ဗာန်တရားကိုမေးမရစေအောင်ကိုတို့လိုယောက်ျားတွေပဲအားထုတ်လို့ရသလားမိမတွေကမရဘူးလားလို့အဲ့ဒီမှာစကားမေးတဲ့အခါကျတော့မှဝိသကဥပတကကဘာပြောတော့ဆိုတော့ဘယ်နဲ့ပြောလိုက်တာလဲဓမ္မဒိနာရဲ့ဓမ္မနိဓမ္မပฏิပတ်လို့ခေါ်တဲ့ကျင့်ဝတ်တရားတွေကိုကျင့်ကြံကြိုးကိုအားထုတ်တဲ့သူတိုင်းဟာလောကုတ္တရာတရားမျိုးကိုရယူနိုင်ပါလေမဲ့ဖို့ရဲ့ဥပနိတိရှိကုသိုလ်ပစ္စည်းရှိတဲ့သူတို့ရယူနိုင်ပါလေလို့ဩစာကောင်းကံမဲ့တွေ့ဖြဲကြားလိုက်ပါပေပြီတကားโอ้ลกุตระเตียဆိုတာယောက်ျားပဲอยู่อ่ะแม้แม่တွေไม่อยู่อ่ะวูယောက်ျားပဲอรหันต์น่ะဖြစ်มั้ยแม่มาတွေอรหันต์น่ะไม่ဖြစ်ဘူးလို့ခင်ဗျားကမဟုတ်ခဲ့ဘူးရှေ့ឧបနိတိပစ္စည်းအထောက်ပံ့ရှိတဲ့ပုဂ္ဂိုလ်တိုင်းဘယ်ပုဂ္ဂိုလ်မဆိုအားထုတ်ရင်ရနိုင်ပါတယ်ဓမ္မဒိနာရေလို့အဲ့ဒီလိုဝိသကឧបတကာကပြောလိုက်တဲ့အခါကြတော့မှဓမ္မဒိနာကကောင်းပြီတဲ့ဒါဖြစ်လို့ရှေ့အရှင်သာကျွန်မကိုယဟန်ပြုခွင့်ပေးပါတဲ့ပါရမီရှင်ပဲပြည့်တိုက်ဒီဘဝမှာနောက်ဆုံးယဟန္တာဖြစ်ပြီးတော့ဇာသိမ့်ရမယ်အမျိုးသမီးပဲဒါကြောင့်အတိတ်ဘဝကလောက်ခဲ့တော့ကုသိုလ်ပါရမီတော်တွေကနှိုးစော်တိုက်တွန်းပေးတဲ့အတွက်ကြောင့်မလို့တထိုင်နဲ့တစ်ချိန်နဲ့ဆုံးဖြတ်ချက်ချလိုက်တယ်ယဟန်ပြည့်မယ်တဲ့ဘာလို့မယ်တဲ့ဘိက္ခုနီမဝိဒယာကြီးတော့ရှင်သာခွင့်ပေးတာဟာအဲ့ဒီလိုခွင့်လဲခွင့်တောင်းလိုက်တော့ပြည့်တိုက်ရေဝိဇာခတ်တစ်သိကြီးကအာရဝန္တာနဲ့မလေးခွင့်ပေးပါတယ်ဓမ္မဒိနာရဲ့ခွင့်ပေးပါတယ်ခွင့်ပေးပါတယ်အရင်တည်းကမင်းဟောငါကဒီငန်းကိုစောက်သေးခြင်းတော်ဒါပေမဲ့လို့မင်းစိတ်ထဲမှာအကျဉ်းစီတယ်ဘယ်လိုရှိသေးဆိုတာငါမသိလို့မတိုက်တွန်းမယ်နဲ့နေကြတာကောင်းပြီတဲ့ဒါကြောင့်မလို့မင်းယဟန်ပြုဖို့အရေးငါစီမံပေးပါမယ်ခဏလေးစောင့်ပါအုံးလို့ဆိုပြီးတော့ဓမ္မဒိနာအိမ်ပေါ်မှာထားပစ်ခဲ့ပြီးတော့ဝိတာခတထေးကြီးပဲသွားတော့ဆိုတော့ရာဇကျူရွှေနန်းဘိမိတာရမင်းကြီးကအပြေးကလေးသွားတာဘိမိတာရရှင်နာရောက်တော့ဟာတငယ်ကြီးဝိသကဘာလာလောက်တာတော့မှမင်းဒီရှင်ကြီးဟာညတော်မင်းကြီးဘိမိတာရမင်းကြီးကိုညတော်မင်းကြီးကျွန်တော်မျိုးရဲ့ဇနီးတဲ့ဓမ္မဒိနာဘိက္ခုနီမဝိရှင်တယ်လို့ပြောနေတယ်အဲ့ဒါဓမ္မဒိနာဘိက္ခုနီဝတ်တဲ့ပွဲကိုတင်းမင်းကြီးကိုညီပေးပါဦးဆိုတော့ဘိမိတာရမင်းကဟာဝိသကငါဘယ်လိုကူညီပေးရမလဲပြောရှင်မင်းကြီးရဲ့မိဘရဲ့ခေါင်းကြီးခေမာမိဘရဗိမိတာရမင်းကြီးရဲ့မိဘရဲ့ခေါင်းကြီးဘယ်သူလဲအေးခေမာမိဘရကြီးဗိက္ခုနီသာသနာတော်ဝင်စဉ်ကာလကရွှေထန်းစဉ်ကြီးနဲ့မြို့ကိုတဲပြူခေရာဇမကရေချမ်းဥတဲ့ငပြောပင်နေဆိုင်ပြီးတော့မြို့ကိုတန်းတာဖြင်ပြီးတော့မှရွှေထန်းစဉ်မော့တင်ပြီးတော့ဗိက္ခုနီမကျောင်းကိုပို့သလိုဓမ္မဒိနာကိုလည်းအဲ့ဒီနီးအတိုင်းပဲပို့ခြင်းတယ်အဲ့ဒါသင်မင်းကြီးကိုညီပေးပါတငယ်ချင်းအားလို့ဝိတာခတထေကဗေမိတာရမင်းကြီးထံသွားခွင့်တောင်းတဲ့အခါကျတော့မှဗေမိတာရမင်းကြီးကတိုင်းပြည်နဲ့အမိတ်ထုတ်တယ်ဟေးအလိုရမလဲတဲ့ပြူတွေခင်းဇာဓမ္မတေကငပြောပင်နေဆိုင်ရေပြည့်ဦးတွေတဲမျိုးကိုတန့်ရှင်းရှင်းကျဲအောင်သုံးသင်ပြီးတဲ့အခါကျတော့ဓမ္မဒိနာကိုဗေခုနီမကျောင်းကိုပို့စေလို့အဲ့ဒီလိုအမိန်ပေးတဲ့အခါကျတော့ဟာအဲ့ဒီမှာတမျိုးလုံးပုံပုံကြွကြွနဲ့ပရိသတ်ရေဓမ္မဒိနာတစ်ခေကရောမဗိက္ခုနီမဝင်မလို့တဲ့ဓမ္မဒိနာတစ်ခေကရောမဗိက္ခုနီမဝင်မလို့တဲ့တမျိုးလုံးကအဲ့ဒီမှာအောကြအောကြပြီးတော့မျိုးကိုတန်းတာရှင်ပါတယ်ဓမ္မဒိနာဗိက္ခုနီမကိုဝိတာခတစ်ခေကြီးကနဒာရီများနဲ့ရေချိုးစီပြီးတော့ဝကောင်းစားလာတွေဝဲလို့ဆွေထန်းစင်ကြီးပေါ်တဲလို့ဘိက္ခုနီမအကြောင်းကိုပို့တယ်တဲ့
ဘိက္ခုနီမာကျောင်းကိုရောက်သွားတဲ့အခါကျတော့မှဘိက္ခုနီမာကြီးတွေချင်းဝဆင်းလို့ဝိသကဥပတကကြီးကရှင်မကြီးတို့ဖရာတပည့်တော်ရဲ့ဇနီးတဲ့ဓမ္မဒိန်နာကိုဘိက္ခုနီမာဝတ်ပေးကြပါဖရာဆိုတော့ဘိက္ခုနီမာကြီးတွေကဟာဒီလောက်စည်းတဲ့ဥစ္စာတွေပြည့်စုံတဲ့တစ်သေးနဲ့တစ်သေးကတော့ဧကန္နာတော့သင်္ကန်းလာဝတ်တာဧကန္နာတော့ရံဖြစ်လာတယ်နဲ့တူတယ်ဒါနဲ့ဘိက္ခုနီမကြီးတွေကတခါကြီးရဲ့လင်းနဲ့မရရှာနဲ့သွားဖို့တခါတခါအစင်မပြေဖြစ်ရင်လည်းဖြစ်မှာပေါ့တခါကြီးကတီးခံလိုက်တခါကြီးကတီးခံလိုက်သူကလည်းဘာမှမသိဘဲတီးခံလိုက်လို့ဟောအဲ့ဒါနဲ့ဝိတာခတစ်သေးကဖြောက်တယ်ရှင်မကြီးတို့တပည့်တော်တို့ဇနီးမောင်နဲ့ရန်လည်းမဖြစ်ပါဘူးခင်ဗျာတထာပပ္ပစီတသူတရားတရားနဲ့သူသာသနာတော်တဲ့ဝင်ကျင်တယ်လို့ခွင့်တောင်းလို့တပည့်တော်ခွင့်ပြုရခြင်းဖြစ်ပါလေတပည့်တော်လာပို့ရခြင်းဖြစ်ပါလေအဲ့ဒါရှင်မကြီးတို့ခွင့်ပေးတော်မူကြပါဖယံလို့တောင်းပန်တဲ့အခါကျတော့မှအေးတရားတရားနဲ့ဝတ်တယ်ဆိုလဲဝတ်ပေးတာပို့လို့ဆိုပြီးတော့အဲ့ဒီမှာဘိက္ခုနီတွေပရိသတ်ရေတန်ခမ်းဝတ်ပေးတယ်ပေါ့ဗျာဆန်ချတန်ခမ်းဝတ်ဥပိ္ပစေလို့တိမ့်တဲ့ကမ္မဝါဒီဘာတွေဖတ်လို့တူတူပြောဆိုဓမ္မဒိဏဘိက္ခုနီမှဖြစ်သွားပြီဓမ္မဒိဏဘာဖြစ်သွားလဲဘိက္ခုနီမှဖြစ်တဲ့နေ့ကစပြီးတော့ဟာပေါ်လိုက်တဲ့လတ်လာဘာတွေစောနေကောနေတန်ခမ်းနေလူမဲ့လူတွေကထောင်းရှောင်းနေတိုင်းလာတယ်။အဲ့ဒါကြောင့်လည်းတရားမှန်မလို့လုံးနေတကားလာခေါက်ပြန်ပြီးထားကြည့်ဧည့်သည်တွေသင်္ကန်းလူကြီးလို့ပါဗျာဓမ္မဒိနာဘိက္ခုနီမကြီးအဲ့ဒါသင်္ကန်းလူခံပြီးတဲ့အခါတကားလေးပေးပြီးတော့တရားမှန်မလို့ထိုင်လို့ရှိတယ်လာပြန်ပြီးဆွမ်းလူကြီးလို့ပါဗျာထတကားဖို့မေးရပြန်တာပဲအဲ့ဒါဓမ္မဒိနာဘိက္ခုနီမကစဉ်းစားတယ်ငါဒီရသကျိုးမှနေလို့ကတော့ဒီဆက်ကွင်းကလွတ်မှာမဟုတ်ဘူးဒီဆက်ကွင်းကလောက်မှာမဟုတ်ဘူးဒီတိုင်းလာဆိုရင်တော့ဖြစ်ဘယ်လိုလုပ်ပြီးတော့တရားထူတရားမြတ်ရတော့မလဲဒီတရားတော်ငါးကြီးဝင်လိုက်ထွက်လိုက်လာကြတော့လိုက်တို့အဲ့ခံလိုက်စကံပြောလိုက်ဟာတို့လူသားတွေတာယာလိုက်နဲ့ဘာလို့မလဲငါကလေး၈၀ကိုဆုံးပြီးတော့ဘယံသာသနာတော်ဝင်လာတာလောကီယံမဟုတ်စရုံကိုပဲစိတ္တစိတ္တမီးဖြစ်ရှိမတွေ့လျော်တိရှိလို့မြိုင်ကြီးရိတ်လဲတရားများပွားအားကျင့်တော်မယ်မဖြစ်တော့ဘူးဖြစ်တော့ဒါတွေစွန့်ခွာပြီးတော့တောကြောင်တောင်ကြောင်ခေါ်အောင်ပြီးတော့တောထဲတောင်ထဲမှာတရားနှလုံးသွင်းမှငါသည်အရဟတဖို့ပေါ့ရောက်လိမ့်မယ်လို့အဲ့ဒီလိုစိတ်ကူးအကျဉ်းကြီးဖြစ်ပြီးတော့သူ့ရဲ့သူ့ကိုသင်္ကန်းဝတ်ပေးတယ်ဥပိ္ပဒေဆရာမကြီးရှိကိုသွားတယ်ဆရာကြီးဖျားအကိစ္စလည်းဓမ္မဒိဏရဲ့တပည့်တော်မှဒီရာဇဂုံမြို့မှာမနေရှင်တော့ဘူးခင်ဗျာဘာဖြစ်လို့လဲလူတွေဝင်လိုက်ထွက်လိုက်နဲ့အေးစစ်စစ်တရားနှလုံးကျင့်သုံးလို့မရဘူးအဲ့တော့တမိဘာလို့ရှင်တယ်လဲတော်ထဲမှာသွားပြီးတော့တရားအထုတ်ဟာနင့်တို့တစ်ဖက်တမိမင်းကလေးတယောက်ကတော်ထဲသွားလို့ဘာဖြစ်မလဲအဲ့ဒါဆိုဒိုးပါလိုက်မယ်ဟေ့ဆိုပြီးတော့အဲ့ဒါဘယင်းသားရဲ့ဥပိ္ပစေဆရာမကြီးရဲ့ဥပိ္ပစေဘိက္ခုနီမကြီးရဲ့ကမောဝဝိုင်းဖတ်ပေးတဲ့ကမောဝသာဘိက္ခုနီမတွေအလုံး၅ပါးပါသွားတယ်လေဘယ်နှပါးပါသွားလဲအဲ့ဒါ၅ပါးပါသွားပြီးတော့တောကြောင်တောင်ကြောင်ခေါ်အောင်ပြီးတော့တောထဲမှာသွားပြီးတော့ဝါဆိုကြတယ်တဲ့ဝါဆိုနေတဲ့တည်င်းကိုဝိသကဥပသကကြီးကအိမ်ငန်းနေပြီးတော့နားထောင်တယ်ဓမ္မဒိနာဘိက္ခုနီမှာတောထွက်သွားပြီးတော့ရဆောက်တည်နေပြီတဲ့ဝမ်းတာတဲ့အိမ်ကနေကြိတ်ပြီးတော့တာလို့ခေါ်တယ်သူတော်ကောင်းဆိုတာဒီလိုပဲသူတော်ကောင်းလို့အထုတ်တယ်ဆိုတာတုံညာကာရဝစိတ်ငြိမ်ရန်အရက်ကိုချင့်ကရရတယ်အဲ့ဒါသူတော်ကောင်းအဲ့ဒါသူတော်ကောင်းတော့ကနေတာလို့အကြီးကြီးခေါ်နေတာအဲ့ဒါတရားအထုတ်ရင်အထုတ်ရင်နဲ့ပရိသတ်ရဲ့များမကြမြင့်မီသောကာလမှာပဲတတ်ထောဓမ္မဒိနာဘိက္ခုနီမှာသည်အရဟတံကိလေသာအနောခလျောကုန်ခန္ဓာယဟနာဖြစ်သောပပုနီကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပြီဒီတကားတောရအကြောင်းမှာပဲဝိပဿနာတရားတွေကိုဉာဏ်ဉာဏ်ကြိုးအားထုတ်လိုက်တာလေးမဲ့လေးဖိုးတဲ့ဘယ်နှမဲ့ဘယ်နှဖိုးဝိတာခတထေကြီးယထာတာက3မဲ့3ဖို့ဝိတာခတထေယထာတာကဘယ်လောက်လဲ3မဲ့3သူကပါသွားတာပေါ့တာကလားမတာဘူးလားအဲ့ဒါကိုခွန်ကြီးတို့မုဏိသုတ်တံမှာဥပမာပေးထားတာလေးရှိတယ်ပရိသတ်အဲ့ဒါလေးခွန်ကြီးနည်းနည်းပြောမယ်လူနဲ့တာဏဝန်ထမ်းရှင်ဟန်းနဲ့ကွာခြားပုံလေးတွေမုဏိသုတ်တံမှာခေါ်ထားတာဓာတ်နဲ့ရှင်းတာတဲ့ဗာနဲ့ဗာနဲ့
မျက်နှာမြင်ဘူးလားမြင်ဘူးတယ်တလေးဆံယုံမှာတွားကြည့်ဘဲနဲ့တူတယ်ဘာနဲ့တူလဲပရိသတ်တောင်းမြင်ဘူးတယ်မဟုတ်လားတောင်းမြတ်ကရင်မလှဘူးလားဏိဒံကြီးကြီးဖွာပြီးတော့တောင်းကြီးမြတ်ကအလွန်လှတောင်းနဲ့ရှင်းနာကိုရှင်းကြည့်တောင်းကလှတယ်လူသူကလှရှင်းနာကမလှဘူးတဲ့ဘဲနဲ့တူလို့အယုတ်ဆိုးတယ်တဲ့ဒါမျိုးလို့ရှိရင်ရှင်းနာနဲ့တောင်းအလှချင်းပြန်ရင်တောင်းကနိုင်တယ်ရှင်းနာနဲ့တောင်းအလှချင်းပြန်ရင်ဘယ်သူနိုင်လဲကဲအပြေးပြန်ရအောင်လေကောင်းငယ်မှာလှုပ်ပြီးတော့ရှင်းနာမင်းကိုလည်းပြန်ခိုင်းတောင်းမင်းကြီးကိုလည်းပြန်ခိုင်းတယ်ငှက်ချင်းတူတို့ကောင်းငယ်မှာပြန်နိုင်တယ်ကဲရှင်းနာနဲ့တောင်းကောင်းငယ်မှာပြန်ပြီးတော့အပြေးပြန်ရရအောင်ပြန်ခိုင်းတဲ့အခါကျတော့ရှင်းနာကရှေ့ရောက်နေတယ်ဘယ်သူကရှေ့ရောက်လဲတောင်းကနောက်ကျန်နေတယ်တောင်းကပါစေလေဘာဖြစ်လို့တော့အမီးတရားလို့လဲဘာဖြစ်လို့လဲပရိသတ်ရဲ့အေးလှတော့လှတယ်နော်လှတော့လှတယ်သူ့မိကြီးတွေဖြတ်မိကားလို့ရှိရင်ဒါပေမဲ့လို့ဘုန်းကြီးတို့ပရိသတ်အပြည့်ပြိုင်တဲ့အခါကျတော့ခင်းတာတော့ကတောင်မလေးနှစ်ဖက်ကပြီးတော့ဖြတ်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 နဲ့ပြန်သွားရှေ့ကရောက်တယ်တောင်မင်းကြီးမရတာလေနောက်အမြဲတမ်းကြံနေခဲ့တယ်ဘာဖြစ်လို့လို့သူ့အလွန်တရာလှပါတယ်ဆိုတော့သူ့ရဲ့အမီးကြီးတွေမိန်းကလေးတွေကိုတဲနေရလို့ခင်းတာလို့ခရီးမတွင်ဘူးတဲ့ဒီတိုင်းပဲတဲ့ဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြားရဲ့သာသနာတော်မှာလဲနိဗ္ဗာန်ကိုဥတီပြီးတော့နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားအလို့တွေကိုအထုတ်တော့မယ်ဆိုလို့ရှိရင်တဲ့လူဝတ်ကြောင်းတဲ့သာသနာထရှင်ဟန်းနေနဲ့အထုတ်ခြင်းကြတဲ့အခါကျတော့ယဟန်းတွေကပူရတယ်အထုတ်ခြင်းကြတော့ယဟန်းတွေကဘာဖြစ်လဲလူဆိုတာစာရေးတောက်ရေးနေရေးထိုင်ရေးကရာဝါဒတာမဏ္ဍနဲ့ကိစ္စများများလူတို့ပေါင်းလူမှုကိစ္စဆိုတာရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်အမီးတယ်နေရလို့ဗာတယ်နေရလို့လေကြည့်ရင်တော့လှတယ်တဲ့ကြည့်ရင်တော့ဘာဖြစ်လဲလူနဲ့ဘုန်းကြီးဘယ်သူလှလဲလူလှတာပေါ့ဘယ်သူလှလဲလူအပြင်ပြရတယ်မျိုးမျိုးရှိတာပဲရှိသလားမရှိဘူးလားသဘင်ပြင်လို့ရလားမရဘူးလားအဲသဘင်လဲကြိုက်တယ်လို့ပြင်လို့ရတယ်မျက်နှာလဲကြိုက်တယ်လို့ပြင်လို့ရတယ်နားမှာလဲကြိုက်တယ်လို့ဝတ်လို့ရတယ်လက်ဘင်းထဲမှာလဲကြိုက်တာဆွဲထားလို့ရတယ်ဟောအဝိဇ္ဇာဆိုလဲပဲဖြူနီးကြောင်ကြာကြိုက်တဲ့အဝိဇ္ဇာကိုဝတ်လို့ရတယ်အိုးငါအသားနဲ့ဒီအစင်နဲ့မလိုက်ဘူးဆိုလဲပဲနောက်တစ်ဆင့်ချုပ်လို့ရတယ်တို့ကဘလို့ဆင်နေလှတယ်ပြည်သားဘုန်းကြီးယဟန်တန်ကသီလရှင်ဆိုတာကသာသနာနယ်ထန်းသာသနာဝန်ထမ်းရှင်ဟန်ဆိုတာကဆင်စရာဘာမှမရှိရှိသလားမရှိဘူးလားကောင်းကြတော့လည်းဘာမှဆင်လို့မရဘူးရသလားမျက်နာကောဆင်လို့ရလားနှရွက်ကောလယ်ပင်ရောမရဘူးဘယ်မှာဘာမှဆင်လို့မရဘူးသင်္ကန်းလည်းပဲထုံနေတူတာအယောင်ကဒါပဲတတ်မှတ်ထားတာဘုရားကြီးစက်မိလို့ပြောအောင်ဆင်လို့မရဘူးဘုရားကြီးရိဒါကပေါ့တယ်ဆိုတော့ကြီးကျန်တော်မမူခင်ဆရာတော်ကထိုင်ပို့တင်ကန်းကြီးတစုံရထားတယ်ဘယ်ကရထားလဲမသိဘူးထိုင်ပို့တင်ကန်းကြီးအယောင်ကလည်းလက်လက်လက်တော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 က်နေအဲ့ဒါဆရာတော်ကဘုန်းကြီးသွားကြတော့တဲ့အခါကျတော့အဲ့ဒီသင်္ကန်းကြီးဘုန်းကြီးကိုထုတ်ပေးတယ်ဟုတ်တယ်တော့တဲ့ဘုန်းကြီးသင်္ကန်းတဲ့ဆုံးလှူမဲတယ်တရားဟောရင်ဝက်တယ်ကျမဖေရကျမဖေရလို့ပြောတော့ရိုးရိုးသင်္ကန်းစီပိုင်းစီလို့ဘာလို့အောင်းဝင်လို့ပေါ့ထုတ်လာတဲ့အခါသင်္ကန်းကြီးကဖဲ့သင်္ကန်းပို့သင်္ကန်းကြီးဟာအယောင်ကလက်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 ဟာဆရာတော်ကဆွတ်ကြတယ်ဒီလားဟုတ်တယ်တော့ခါတဲ့ကသင်္ကန်းဆွတ်ပြီးထားတယ်အဲ့ဒီသင်္ကန်းဝက်သွားတယ်ဟာသင်္ကန်းကတ်ကြည့်တဲ့အခါကျတော့ကိုယ့်အသားကမဲမဲသင်္ကန်းကအယောင်ကလက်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 တောက်တောက်တောက်နဲ့ဖဲသင်္ကန်းကြီးဆိုဟာဆရာတော်ဖေကတပိတော့မိုးရုံဖေကတပိတော့ရှက်တယ်ဖေကမရှက်ပါနဲ့ငါတပည့်ရတဲ့ငါတပည့်အသားနဲ့လိုက်တယ်ဆရာတော်ကတော့သိချမ်းအောင်ပြောတာအဲ့ဒါဘုန်းကြီးအာဆရာတော်ဒီတော့မိုးရုံဖေကမဝေးလို့မရဘူးတအောက်လေးဖေကဘုန်းကြီးသိချမ်းအောင်လေဟာကွာတော့ကြပြီဆရာတော်နဲ့ငါနဲ့တော့အဲ့ဒါဘယ်လိုလုပ်အောင်လဲမသိဘူးဥဒေတော်ချော့တယ်သင်္ကန်းဆိုတော့အဲ့ဒါမှန်ပါဗျာဆိုရည်သွေးကနဲ့တော့ပြီးတော့ဘုန်းကြီးကဘုန်းကြီးရှိတဲ့သင်္ကန်းလေးပါလာတဲ့သင်္ကန်းလေးချုပ်ပြီးတော့အဲ့ဒီဆရာတော်လူတဲ့ဖက်သင်္ကန်းကြီးဝဲပြီးတော့ထွက်လာမျက်နှာကစပ်ပြဲစပ်ပြဲတော့ဘုန်းကြီးကလည်းမတော်ဘူးနေလားသင်္ကန်းကတစ်ခါလေးဒီအသားဖြူတဲ့ကိုတော်ဝဲရင်တော့တော်တော်လှမယ်ပုံပရင်းလိုက်အသားဖြူတဲ့ကိုတော်နဲ့ဖက်သင်္ကန်းနဲ့ကိုယ်သင်္ကန်းနဲ့အလွန်လိုက်တာဘုန်းကြီးတွေ့ဘူးတဲ့သားဖြူတဲ့ဆရာကြီးတွေဝတ်ထားတာလေတခါတခါဝဲချင်စိတ်ပေါက်တယ်ဒီလားစိတ်ကူးနဲ့ဝေကြည့်တယ်ဘလို့မှမဝေရောက်အသားကမဲမဲသင်္ကန်းကပြောင်းပြောင်းဘလို့မှကြည့်လို့မကောင်းဘူးအဲ့ဒါနဲ့ဆရာတော်ကျင်နာဝေတော့ဆရာတော်ကအေးကွာတယ်အခုမှငါတဲ့ပဲပူချောလာတယ်တဲ့မြောက်ပင်းနေတာပါမဟုတ်ပေါ့လို့ကြည့်မကောင်းဘူးဆိုတော့
အဲ့နဲ့စိတ်ထားနာအောင်မမဘုရားလို့ဆရာတော်ကျင်နာပါဗျာအေးကျင်နာတကွာသွားတယ်ဆိုတော့ဘာမှမပြောအဲ့တင်ကန်းကြီးတခါတည်းဘုန်းကြီးဝက်လာပြီးတော့ဒကမကြီးတော်စုတောင်းလိုက်ရောဘုန်းကြီးချွတ်တာပဲသူကြီးကတည်းကငါ့ကိုပြန်တိုက်ထည့်လာတယောက်တဲ့အခါကျတော့အသားဖြူတဲ့ကိုတော်လေးဖြူလိုက်တယ်။အိုးကြောက်ပြာကြောင်းကဥကိတ်တိဆိုတော့တရင်လေးအသားဖြူတယ်။သူဝက်တော့လှတယ်ဗျာ။ဒါကြောင့်ဘုန်းကြီးတို့ကလည်းအသားမဲ့တဲ့လူကတင်ငန်းရွေးတယ်။အသားမဲ့တဲ့လူကရွေးလဲ။အရေးကြီးကတော့လည်းကြည့်မကောင်းအသားမဲ့အရေးဆင်တဲ့တင်ငန်းရွေးဝက်လို့လည်းမကြိုက်ဘူး။အညိုကြီးဝက်ပြန်တော့လည်းပဲအသားကမဲ့ပဲတင်ငန်းကညိုနေဘာမှမမြင်ရဘူး။အဲဒီတော့ညိုတဲ့တင်ငန်းလည်းမဟုတ်ရဲတဲ့တင်ငန်းလည်းမဟုတ်ပဲနဲ့အဲ့ဒါသင်္ကန်းတော်ရွေးတယ်ပရိသတ်ရေအသားမဲတဲ့လူများဒါကြောင့်ဆူတောင်းပါလေနောင်ဘဝဘယ်တော့မှအသားမမဲပါရစေနဲ့လို့ဘုန်းကြီးဖြစ်တာတော့သင်္ကန်းကလျှောက်ရွေးနေရတာသူများဖဲသင်္ကန်းကိုသင်္ကန်းကိုကိုယ်လည်းဝှစ်နေတာပေါ့ဝှစ်လို့မရဘူးရှိတယ်သင်္ကန်းတွေဘုန်းကြီးမဝှစ်ရတာကြီးအဲ့ဒါသူများလူလူပြစ်ရတယ်အဲ့တော့ရှင်လို့မရဘူးဆိုတာကိုဘုန်းကြီးပြောနေတယ်နော်လူဆိုတာကတော့ဘိတ်လို့ပြေးတာ ਈ ဒီအရှင်မကြိုက်ဟိုအရှင်ဟိုဟာမကြိုက်ဒီဟာအမျိုးမျိုးလှည့်ရှင်လို့ရတယ်တဲ့ဒါကြောင့်ဘုရားရှင်ကိုရောမြတ်ကမုဏိသုတ်တံမှာလူတွေဟာထောင်းနေတူတယ်တဲ့လူတွေဘာနဲ့တူလဲအဲထောင်းမင်းကြီးတွေပေါ့ဗာမင်းကြီးတွေလေဘုန်းကြီးတို့သာသနာနယ်ထမ်းသာသနာဝန်ထမ်းရှင်ဟန်းတို့ကတော့ခင်းတာမင်းကြီးတွေဗာမင်းတွေလေထောင်းနေခင်းတာအပြေးပြိုင်ဘယ်သူနိုင်လဲခင်းတာမင်းကြီးတွေနိုင်လေဘာဖြစ်လို့လို့ဆိုတော့အဲ့ဒီကြောင်းကြမှုတွေမရှိလို့မနေ့မနေ့လည်းတပိတ်ပိုက်ဆုံးကထွက်တော့ဆုံးရလာတာပဲလူတွေကြတော့အဲ့ဒီလိုဆုံးသွားခံလို့ရတာလေစားရည်တောက်ရည်မြည်ရည်ထိုင်ရည်ကရဝတ်တာသမန္တနဲ့ကိစ္စများများလူတို့အောင်ဆိုတာဒါဆောင်ရွက်ရတာအဲ့ဒါနဲ့အခုဓမ္မထိန်နာကရှိတဲ့စီဝါဥစ္စာတွေဆုံးပြီးတော့သာသနာတော်ဝင်လို့သင်္ကန်းဝင်လာတဲ့အခါကျတော့ဝိသခါတဲ့ကိုတရှင်းမြင့်ပြီးတော့ရဟန္တာဖြစ်သွားပြီကွာဘာဖြစ်သွားပြီလဲရဟန္တာဖြစ်သွားတဲ့ခင်ဗျာမင်းကြီးဟာကဲငါလည်းယဟန္တာဖြစ်ပြီဘိက္ခုနီမတွေငါနဲ့လိုက်လာတဲ့အာနာတရားကောင်းနေအဲ့တော့ငါ့ကိုအမိပြုတ်ပြီးတော့ဒကာဒကမတွေရာဇဂုံမှာရှိတဲ့ဒကာဒကမတွေကုသိုလ်တရားတွေတိုးပွားပါစေတော့ဆိုတဲ့ကြီးရွယ်ချက်နဲ့ဓမ္မထိန်နာသည်ဘုန်းကြီးတို့ပြေးတဲ့ရာဇဂုံကိုပြန်လာတယ်ဘယ်ကိုပြန်လာလဲဒီတဲ့တင်းကိုဝိတာခတစ်ထိပ်ကြားတယ်ဟာခုပဲတရားထုတ်မှပြောပြီးတောထွက်သွားတယ်အခုပြန်လာပြန်လေဒီဘိက္ခုနီမှာစိတ်မငြိမ်ဘူးစိတ်မငြိမ်ဘူးဒီတိုင်းဆိုရင်သာသနာတော်ပျော်မပျော်ရလားမသိဘူးလူများတွက်ရှင်နေလားမသိဘူးအေးလေငါတွားအောင်မယ်ဆိုပြီးတော့ညနေရောက်တဲ့အခါကျတော့ဓမ္မဒိဏပြန်ရောက်လာတယ်လို့ကြားလဲကြားရောဝိတာခတစ်သိသည်ဓမ္မဒိဏရှိကိုလာပါတယ်လာပြီးတော့ဓမ္မဒိဏကိုရိုသေသာလက်အုပ်ချီဖို့ရှိခိုးပြီးတော့သူ့စိတ်ထဲမှာသူထင်တဲ့အတိုင်းသူမေးမလို့ပထမတော့သာသနာတော်မှာပျော်ရဲ့လားမပျော်ဘူးလားလို့ငါမေးရရင်ကောင်းမလားလူထွက်ချင်သလားလို့မေးရရင်ကောင်းမလားဒီလိုမေးရင်လည်းငါစကားရိုင်းညာရိုင်းမှာမလားမသိဘူးဘယ်လိုမေးရင်ကောင်းမလဲဒီဘိက္ခုနီမအောင်နောက်တော့ပရိသတ်ကြီးအကြံပေါ်လာတယ်သူကငါမေးခွန်းနေမေးကြည့်မယ်ငါမေးတဲ့မေးခွန်းနေထဲမှာ तू ဖြေတဲ့အဖြေတွေကိုကြည့်ပြီးတော့ तू ဘယ်အဆင့်ကိုရောက်နေတယ်လဲ तू သာသနာပျော်မပျော်ဘူးဆိုတာကိုငါစမ်းတက်ကြည့်မယ်လို့ဆိုပြီးတော့အဲ့ဒီမှာဝိတာခတထေးတိသူဇနီးဟောင်းဖြစ်တဲ့ဓမ္မဒိဏဝိခုဏီမကိုပေးတတ်ကြီးမေးခွန်းနေမေးပါတယ်တဲ့ဘယ်လိုမေးတော့ဆိုလို့ရှိရင်တက္ကာယောတက္ကာယောတိအယေဝုံစတိကတမောညုခွန်အယေတက္ကာယောဝုံတော်ဘဂဝတောအယေဓမ္မဒိဏအမိယပေသောဩရှင်မကြီးဖယံတက္ကာယောတက္ကာယောတိတကာယတကာယလို့ဆိုနေတယ်ကတမောညုခောဘယ်လိုဟာမျိုးလို့တကာယတကာယဟူယဘဂဝတ္တမြတ်စွာဘုရားရှင်ကိုရောမြတ်ဒီဝဟုတော်ခေါ်တော်မူအပ်ပါသလဲဖယားဣတိဤသောပုံစီကောင်းစွာမသွေတိလိုရဲနဲ့မေးမြန်းလိုက်ပါဝေမိတကားအဘိဓိတယေဝိတာခဥပဒကကြီးမေရာကရှင်မယေတက္ကာယတက္ကာယလို့ပြောနေတယ်အဲ့ဒီတက္ကာယဆိုတာဘယ်လိုဟာလို့မြတ်စွာဘုရားဟောပါသလဲဖရာလို့တက္ကာယကိုမေးတော့အဲ့ဒီမှာပိသတေဓမ္မထိန်နာဘိက္ခုနီမာကပင်စုပါရမေခန္ဓာပိတက္ကာယဥစ္စတိဝိတာခတိလောယေနဲ့မေးလာတဲ့ဥပဒကဒါယကကြီးပင်စုပါရမေခန္ဓာ
ရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ခေါ်တဲ့ခန္ဓာ၅ပါးကိုတက္ကရာတိတက္ကရာဟူရဘဂဝတ္တမြတ်စွာဘုရားသည်ဟောဥတ္တကောင်းကောင်းမသိဟောတော်မူအပ်ပါ၏တိလို့ဟောစံကောင်းစွာမသိဖြည့်ကြတော်မူလိုက်ပါပေသတည်းတက္ကရာတဲ့ခန္ဓာ၅ပါးကိုတက္ကရာလို့ခေါ်တယ်တဲ့ခန္ဓာ၅ပါးကိုဘာလို့ခေါ်တယ်လဲ။တက္ကရာဆိုတာခန္ဓာ၅ပါးကိုခေါ်တာတကကြီး။ကောင်းပြီအဲ့ဒါဆိုရင်ရှင်းပါတယ်။တက္ကရာတမှုတယောတိတက္ကရာတမှုတယောတိဥတ္တဘဂဝတ္တာတက္ကရာဖြစ်ကြောင်းတရားဟာဘာလဲ။မေးပြီတစ်စစ်တစ်စစ်တက်လာ။ဝိတာခဥပဒကကြီးကလည်းအာထုတ်ထားတာအနာကံဝိတာခကဘာလဲမေးတာအနာကံဆိုတော့ဒီလေးတွေမေးလို့ရတယ်မေးတယ်ဒီမေးခွန်းတွေသူမေးတယ်တက္ကရာတမှုရိယဆိုတာဘာလဲတက္ကရာဖြစ်ချောင်းဟာဘာလဲရှင်မခိုးရတဲ့ယဟနာကြီးပဲဒီတက်ရည်ဖြစ်တဲ့တရားကြီးတဲ့တဏှာကိုတဏှာလောဘကိုတက္ကရာတမှုရိယလို့ခေါ်တယ်တက္ကရာဖြစ်ချောင်းဟာတဏှာလောဘရှိရင်တက္ကရာဖြစ်တယ်ကောင်းပြီရှင်မကြီးတဲ့တက္ကရာဖြစ်ချောင်းကိုတော့သိပါပြီလေတက္ကရာချုပ်ချောင်းတက္ကရာနိရောဓဆိုတာပါလေနိရောဓဆိုတာပါလေသူမေးတယ်တခါကြီးတဲ့နိရောဓဆိုတာနိဗ္ဗာန်ကိုခေါ်တာနိရောဓဆိုတာပါလေတဲ့အဲ့ဒီတက္ကရာတွေတဏှာလောဘတွေချုပ်ရဟာနိဗ္ဗာန်ပဲကောင်းပြီအဲ့ဒီနိဗ္ဗာန်လို့ခေါ်တဲ့နိရောဓကိုဘယ်လိုပုံစံနဲ့သွားလို့ရတယ်လဲမေးပြီမေးတဲ့အခါကျတော့ဓမ္မဒိဋ္ဌိကဖြစ်တယ်တခါကြီးတဲ့တက္ကရာတွေချုပ်ချောင်းဖြစ်တဲ့နိဗ္ဗာန်ကိုသွားကြည့်ရင်မဲခင်ရှစ်ပါးအကျင့်တရားနဲ့သွားတဲ့မဲခင်ဘယ်နှပါးလဲမဲခင်ရှစ်ပါးအကျင့်တရားနဲ့သွားပါလို့အဘာတိကောင်းကားမဲ့တွေဖြေကြတော်မူလိုက်ပါပေသတည်ဆိုလိုက်ပါတက္ကရာဆိုတာဘယ်လိုဟာမြတ်စွာဘုရားဟောပါသနီတက္ကရာဆိုတာဘလိုဟာမြတ်စွာဘုရားဟောပါသနီတက္ကရာဆိုတာငါခန္ဓာမြတ်စွာဘုရားဟောပါသည်တက္ကရာဆိုတာငါခန္ဓာမြတ်စွာဘုရားဟောပါသည်တက္ကရာမှာသမှုတရားဖြေပါဘာကြောင့်ဖြစ်သနည်းတက္ကရာမှာသမှုတရားဖြေပါဘာကြောင့်ဖြစ်သနည်းတဏှာလောဘရှိနေကမုတ်ချဖြစ်ပါသည်တဏှာလောဘရှိနေကမုတ်ချဖြစ်ပါသည်တဏှာချုပ်ရာနိရောဓဘယ်ဟာခေါ်ရပါသနည်းတဏှာချုပ်ရာနိရောဓเบหาขอยาบาตะนีเบหาขอยาบาตะนีนิโรธะหานิโรธะนิพพานภานิพพานภามัพปะตะกาทีมัพปะตะกาทีนิโรธะหานิโรธะนิพพานภานิพพานภามัพปะตะกาทีมัพปะตะกาทีนิโรธะโสนิโรธะโสนิพพานโกนิพพานโกบะโลตวายาบาตะนีนิโรธะโสนิโรธะโสนิพพานโกนิพพานโกบะโลตวายะบาตะนีนิพพานยอกฉินนิพพานยอกฉินชิ่แม่กินตื่นๆจิ่นบาตะกาทีนิพพานยอกฉินชิ่แม่กินชิ่แม่กินตื่นๆจิ่นบาตะกาทีဒေဂာကြီးတဲ့နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းကတော့မဂ်ဂင်၈ပါးပဲကျင့်။ကောင်းပြီရှင်မမဂ်ဂင်၈ပါးကျင့်ရင်ဘာတွေဖြစ်တော့သီလသမာဓိပညာတွေဖြစ်တယ်။သီလဘယ်လိုဖြစ်တယ်လဲသမာဓိဘယ်လိုဖြစ်တယ်ပညာ
ဝိပဿနာပညာတွေဘယ်လိုဖြစ်တော့လို့ဆိုပြီးတော့တဆင်းပြီးတဆင်းတက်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 ပြီးတော့မေးလိုက်တာပြေးတိုင်းသောတာပန်အကြောင်းကိုရောက်သွားရောဟိုကလည်းဖြေတဲ့သောတာပန်နိဗ္ဗာန်ဘယ်လိုအာရုံပြုတယ်ဒီလိုဒီလိုအာရုံပြုတယ်တဂရဏနိဗ္ဗာန်ဘယ်လိုအာရုံပြုလဲဒီလိုဒီလိုအာရုံပြုတယ်တဏ္ဍာကနိဗ္ဗာန်ဘယ်လိုအာရုံပြုလဲဒီလိုဒီလိုအာရုံပြုတယ်သူကအာရုံပြုပြီးတာသူသိပြီးသားတွေကိုဆိုတော့အနာခံရောက်တော့ဆုံးသွားတယ်ဘာမှရောက်တော့ဆုံးတယ်အေဝိတာခကလည်းသူကိုယ်တိုင်အထုတ်ထားလို့အနာဂံတည်ပြီးသားဓမ္မဒိဏကလည်းသူကိုယ်တိုင်အထုတ်ထားလို့ယဟန္တာတည်ပြီးသားဆိုတော့မေးရင်မေးရင်နဲ့အနာဂံမိမညံဖုန်ညာကိုရောက်တော့ရှေ့ကိုဆက်မေးဖို့ဟာကရှေ့မှာယဟန္တာပဲရှိတော့တယ်ရှေ့မှာပါရှိအရဟတမဲအရဟတဖို့လို့ခေါ်တယ်အရဟတမညံနဲ့အရဟတဖို့ညံကိုသူမေးရမှာအဲ့တော့ဝိတာခကလည်းသူကလည်းခေတဲ့ပုဂ္ဂိုလ်မဟုတ်ဘူးပေးတာကြီးသူကို၌ကယဟန္တာမဖြစ်ပေမဲ့လို့ကြာဘူးနာဝါတော့ရှိထားတယ်တဲ့ယဟန္တာဆိုတာအရဟတမဲအရဟတဖို့ကိုရရင်ယဟန္တာဖြစ်တယ်ဆိုပြီးတော့သူကအရဟတမဲအရဟတဖို့ဘယ်လိုဖြစ်ပါသလဲရှင်မလို့မေးလဲမေးလိုက်ရောဓမ္မဒိန်နာကတားတယ်ဒကာကြီးတဲ့ဒကာကြီးမေးတဲ့မေးခွန်းကလွန်လာပြီတဲ့ဒီသားဒကာကြီးမေးတဲ့မေးခွန်းကလွန်လာပြီတဲ့လွန်လာပြီဆိုတာဘာလို့အနာဂမိမညံဖုန်ညာကိုရထားတဲ့ပုဂ္ဂိုလ်ကယဟန္တာအကြောင်းကိုမေးရင်ယဟန္တာပဲဖြေမှယဟန္တာကနားလည်မှာသူကအနာဂံအချက်နဲ့ယဟန္တာအကြောင်းကိုမေးနေတာမေးတဲ့အခါကျတော့မှအဲ့ဒီမှာဒကာကြီးမေးတဲ့တော့မေးခွန်းထက်ကြော်လွန်ပြီးတော့ဒကာကြီးမေးနေပြီဆိုတော့မှအဲ့ဒီမှာဓမ္မထိန်နာကိုဝိသကဥပတကကြီးကြီးညိုလိုက်တာလေဟာယဟန္တာဖြစ်နေပြီပဲစီစံယဟနာဖြစ်နေပြီဒါယဟနာမှာကြီးပဲအဲ့ဒါနဲ့ဓမ္မဒိန်နာကဒကာကြီးတဲ့မိဂုံးကိုကြော်မမင်းနေတဲ့ဒကာကြီးယခုငါဖြေလိုက်တော့မိဂုံးများကိုဒကာကြီးမကျေနပ်ဘူးဆိုရင်မြန်းစွာဘုရားကိုသွားမေးတဲ့ဓမ္မဒိန်နာကဘဇုထံလွတ်လဲပရိသတ်ရဲ့ဒကာကြီးမကျေနပ်ရင်မြန်းစွာဘုရားကိုသွားမေးတဲ့တင်မဘုရားကိုဥက္ကုံးချပြီးတော့လေဝိသခဥပဒကကြီးဒီမြတ်စွာဘုရားရှင်ကိုယ်တော်မြတ်တရင်သုံးနေတဲ့ဝေလုံးကိုဆွေကြောင်းတော်ကိုသွားပြီးတော့သူနဲ့ဓမ္မဒိန်နာမေးခဲ့တာတွေကိုတခုမှမဆောက်ဘူးမဆောက်ပဲနဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဖရာရှင်မင်းဟောနေတဲ့သက္ကာယဆိုတာဘာလဲဟာတက္ကတော်ဝိသကခန္ဓာ၅ပါးသက္ကာယခေါ်တာပေါ့ဟာသက္ကာယဖြစ်ကြောင်းတမှုတရားဘာလဲဟာသက္ကာယဖြစ်ကြောင်းကတဏှာပေါ့ကွာအဲ့ဒီတဏှာထုတ်ဟာဘာလဲနိရောဓဘာလဲရှင်မင်းနိရောဓနိဗ္ဗာန်ပေါ့ကွာအဲ့ဒီနိဗ္ဗာန်ကိုဘယ်လိုသွားလဲဟာမဂ္ဂင်၈ပါးနဲ့သွားပေါ့ကွာဖြေလိုက်တာမြတ်စွာဘုရားကလည်းဟိုအနာဂါမိမဉ္ဇဉ်ဖုန်ဉ္ဇဉ်ထီအောင်ကိုမေးတယ်မြတ်စွာဘုရားကလည်းအနာဂါမိမဉ္ဇဉ်ဖုန်ဉ္ဇဉ်ထီအောင်ကိုဖြေတယ်ဖြေတော့မှအဲ့ဒီတော့မှဝိသကဥပဒကကြီးကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့တပည့်တော်ဒီမေခွန်းနေကိုတပည့်တော်ရဲ့ဇနီးဟောင်းရှိသောဓမ္မဒိန်နာဘိက္ခုနီမကိုတပည့်တော်မေးလို့တယ်အခုပဲသူရှိကနေပြန်လာတာအဲ့ဒါသူဖြေလိုက်တဲ့အဖြေနဲ့မြတ်စွာဘုရားဖြေတဲ့ပြေကတထဆက်တသားနဲ့ကြားနေပါလေမြတ်စွာဘုရားဓမ္မဒိဏဘိက္ခုနီမသည်ထက်လာစွာသောတန်လျဲ့ဖြင့်ကြာရိုးတွေကိုတိကနဲ့တိကနဲ့ဖြတ်လိုက်တယ်လို့ပဲဘုရားအလုံးအလုံးကိုပညာဉာဏ်ကြီးကျယ်တော်မူပါလေမြတ်စွာဘုရားလို့အဲ့ဒီမှာဝိသခဥပဒကကြီးဒီမြတ်စွာဘုရားရှင်ကိုရောင်မြတ်ကိုရှောက်ထားတဲ့အခါကြတော့မှဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်ကဓမ္မဒိဏရဲ့ခုံကြီးတို့ကိုယတပုရိသပိသသာမိသေသနတ္ထိကိဉ္စနံအကိဉ္စနံအနာဒန္တံတမဟံပြုမိပြမနံသဟပတိဒါယကဝိတာခတထေယတအမမထင်အကျဉ်းတုယတန္တမပုရိသရှိလာဖြင့်မြတ်အတိတ်ခန္ဓာတရားတို့၌၎င်းပိသသာနှောင်ဖြင့်ပေါ်လာမိအနာဂတ်ခန္ဓာတရားတို့၌၎င်းမင်းရဲ့စအတိတ်နဲ့အနာဂတ်နှစ်တွယ်တို့၏အလေခေါ်ညာပြစ္ဆုတ်ပံခန္ဓာတရားတို့၌၎င်းကိစ္စနံငါဥ္စာဟုတဏ္ဏအဆွဲခေါ်မြဲမူလကြောင်းကြတရားသည်နတ္ထိတဇိုးတစီမရှိပါရှင်အကိစ္စနံယာကစသည်ထိုဤများလကြောင်းကြပြီနှင့်အလင်းမရှိသောအနာဒာနတဇုံတခုသောတရားကိုမျှဆွဲယူခြင်းအလင်းမရှိသောတဏ္ဍာတိတံထိုသောရှုအပ်ပုဂ္ဂိုလ်များကိုအံလူသုံးပါတော်ဆရာငါဖရာသည်
ပြမနံဘာခိတပါပအနုတ္တကြောင့်ပြမနခေါ်သောပုဂ္ဂိုလ်သူများဟု၍ပြုမိပရမတ္ထသဘာဝအပြင်ဟောကြားပေ၏တိတိဤသို့ဘဂဝါဘုန်းတော်ဆောင်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝါစာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းအေတဂါကြီးဝိတာခာဓမ္မထိန်နာတိတမန်ပုဂ္ဂိုလ်မဟုတ်ဘူးကိလေသာအာသောခွာလျောကုန်ခံပြီးတော့ယဟန္တာအရှင်သူမြတ်မကြီးဖြစ်သွားပြီလို့ဓမ္မဒိဏရဲ့ဂုံကြီးတွေကိုတရားရှင်ကိုရောမြတ်ဟောတော်မူတယ်။အဲ့ဒီဓမ္မဒိဏနဲ့ဝိတာခတို့မေးဖြေတဲ့အမေးဖြေကိုတရားရှင်ကိုရောမြတ်ကပြန်ပြီးတော့တန်ဃာတော်တို့ကိုခေါ်တာအဲ့ဒီတုတ်တန်ကိုစူလဝေထံလတုတ်တန်တဲ့။ဘာတုတ်တန်လဲလဲ။အဲ့ဒီသုလဝေဒနာသုတ်တန်ကြီးကိုဘုရားရှင်ကိုရောမြတ်ကြီးရာဇဂုံမှာပြန်ဟောတဲ့ဒီတိုင်ညဓမ္မသဘင်တရားပေါ်မှာဝိတာခနဲ့ဓမ္မဒိဏတို့အမေးအဖြေအဲ့ဒီအမေးအဖြေကိုအကြောင်းပြုရဘုရားရှင်ကိုရောမြတ်ကြီးဓမ္မဒိဏရဲ့ဂုံကြီးကိုချီးကျူးသောအားဖြင့်ခင်မောဟောင်းဖြစ်သောဝိတာခဥပဒကာကိုတရားဟောတဲ့အတွက်ကြောင့်လို့ဘိက္ခုနီမတွေကိုဧတတဲ့ပေးတဲ့နေရာမှာဘုရားရှင်ကိုရောမြတ်ကြီးဓမ္မဒိဏထေရီမကြီးကိုခေါ်ပြီးတော့ဧတတေကံဘိခွေမမတာဝိကံဘိခုနိနံဓမ္မကတိကံယတိတံဓမ္မထေနာဘိခဝေယံတော်များဥစ္စေသတ္တဓမ္မကတိကံတရားဟောတဲ့မမတာဝိကံဘိခုနိနံငါဘုရားတပည့်မှဖြစ်ကုန်သောဘိခုနိမတိတဲမှာယတိတံယအယံဓမ္မထေနာအကျင့်ဓမ္မထေနာလို့အမည်ရှိတဲ့ဘိခုနိမကြီးဒီအဋ္ဌိရှိပါပြီဧတံဧတောအဲ့ဒီဓမ္မဒိဏလို့ခေါ်တဲ့ဘိက္ခုနိမတိအကံအကံအများဆုံးအတန်ဆုံးအလုံးစုံပါပဲရဲ့လို့ဘဂဝါဘုန်းတော်ဆောင်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအကသာနေမြတ်ဆုံးရဌာန၌ကပိတိကောင်းစွာမဲ့သွေချီးကျူးမြောက်စားတော်မူလိုက်ပါပေသတည်းဧပယေတံတေဓမ္မဒိဏဘိက္ခုနိမကိုမြတ်စွာဘုရားရှင်ကိုရောမြတ်ပေးတဲ့ဘွဲကဓမ္မကတိကာဘွဲဘာဘွဲတဲ့လဲအဲ့ဒါအသက်ထက်ဆုံးဓမ္မပလင်မောတဲပြီးတော့မြို့သူမြို့သားပြည်သူပြည်သားအလုံးတို့ဓမ္မဒုတဓမ္မဗေဒီတရားစီရင်ရိုက်တီးပြီးတော့ဘိက္ခုနိသာသနာတော်မှာဓမ္မကတိကသာသနာပြည့်လုပ်ငန်းတွေကိုတရားဟောတရားပြလုပ်ငန်းတွေကိုဆောင်ရွက်သွားတာဓမ္မဒိဏတဲ့ဘယ်သူလဲပဲရေးသားရေးအေးဒါကြောင့်ဘုန်းကြီးတို့အမျိုးသားမျိုးသူပေါင်းသူတော်ကောင်းတို့ဒီလဲပဲဓမ္မဒိဏဘိက္ခုနိမကြီးရဲ့ဘဝဇာလန်းကိုနာကြားပြီးတော့ငါတို့လည်းပဲတဆူတဆူသောဘုရားရှင်ကိုတော်မြတ်လက်ထက်တော်မှာဓမ္မပလင်မောတဲပြီးတော့အလုံးစုံပုဂ္ဂိုလ်တွေကိုတရားဟောနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤလို့အဲ့ဒီလိုဘိက္ခုနီထေရီထေရတို့ရဲ့ဘဝတွေကိုအားကြပြီးတော့လိုတဲ့စုတွေကိုတောင်းနိုင်ပါစေခြင်းကြောင့်ရည်မှန်းပြီးတော့ဒီနှစ်ဝါဆိုလပြည့်နေ့ကစ၍တရင်ကျော်လပြည့်နေ့တိုင်အောင်သုံးလတိုင်တိုင်ဘုန်းကြီးတို့ထေရီထေရတရားဟောပါတယ်ဘယ်နှပါးပြီးသွားလဲပြောအင်းဩလောက်ကုန်ပြီဩနည်းခွန်နည်းနည်းကုန်ပြီတို့ကွန်တေညာရှင်သာရိပုတ္တရာအရှင်မမောကလံအရှင်မကတ္တပအရှင်နုရုဒ္ဓဘုရားကျမ်းလေအရှင်လကုန်တကဗတ္တိယနှစ်ပါးနောက်တကပိယသတေဘိက္ခုနိမတိထဲမှာခေမံဥပလုံပရာစာယိဓမ္မဒိဏဟုတ်တယ်မလားဂေါရမိမဟာပဇာပတိဂေါရမိအဥဆုံးခေါ်တာသူကနော်မဟာပဇာပတိဂေါရမိရေခေမံဥပလုံပရာဇာယိဓမ္မဒိဏတဲ့ဟောမယ်ဆိုအများကြီးကြံသေးတယ်ဘုန်းကြီးကဟောခြင်းနဲ့ဥပုပ်တဲ့ကဒီနေ့ဥပုပ်လာပိတ်တယ်တတိယလာပဲဥပုပ်ပိတ်တာဆိုပိတ်သွားပြီဥပုပ်ကမလာတော့ဘူးပြီးပြီနောက်ပါလာတယ်လဲ10ရောက်15ရောက်ထဲမှာပို့ဘူးပြီးပြီနောက်နေ့ဝါဆိုမှထေရီထေရပြန်ဟောကြဆိုလို့မကုံမချင်းဟောမယ်ပရိသတ်အမ80ကျော်ရှိတယ်အမဘလောက်ရှိလဲအခုဒီနေ့မှာဗာဗနမဗန်ကဘိက္ခုနီမတွေမှာ56ပါးယန္တာ56ပါးဒါပဲပြီးတာဘာရွေချင်းနဲ့ဟောတာတော့ဆိုအကြစီခြင်းလို့ဘာရွေချင်းနဲ့ဟောတာလဲသူတို့လည်းပဲတို့လည်းပဲလူဘဝကနေကုသိုလ်ကောင်းမှုတွေပြုသွားကြတာပဲတို့လည်းပဲလုံရင်ရနိုင်တယ်ဆိုတော့ဒီလိုအကြတဲ့စိတ်တွေဖြစ်ပေါ်လာပါစေ
အခုဓမ္မဒိဏကိုကြည့်အမျိုးသမီးပင်ဖြစ်တော်လဲပဲခွန်ကြီးတို့တရားဟောသလိုဓမ္မပလင်မောတက်ပြီးတော့သူတရားဟောခွင့်မရှိဘူးလားဒီနေ့ခေတ်အမျိုးသမီးတွေပလင်မောမတက်ရဲဘူးတက်ရဲလားတက်ရဲဘူးဓမ္မဒိဏတို့တတိကောင်းအောင်ပါပလင်မောတက်ပြီးတော့တရားဟောတယ်ဘိက္ခုနီမယဟနာမကြီးကြီးညိုဖို့မကောင်းဘူးလားအေးအဲ့ဒါကိုကြီးညိုတဲ့ယဟနာကြီးအဲ့ဒါကြီးညိုတဲ့ယဟနာကိုအာယုပြီးပြီးတော့လိုတဲ့ဆိုတာတောင်းရပြီတော့ဒါကြောင့်ဓမ္မဒိဏထေရီတို့လိုမျိုးသမီးမျိုးသားကြိုးစားစီလိုတဲ့အတွက်ကျင့်လျက်ရှင်တဲမဲ့ဖို့ရအောင်ခဲသာသနာထဲကြုံလဲကြုံပြီကိုဆိုလိုက်ဓမ္မဒိဏထေရီတို့လိုအမျိုးသမီးအမျိုးသားကြိုးစားစီလိုတဲ့အတွက်ကျင့်လျက်ရှင်တဲမဲ့ဖို့ရအောင်ခဲသာသနာထဲကြုံလဲကြုံမီကိုဓမ္မဒိဏထေရီတို့လိုအမျိုးသမီးအမျိုးသားကြိုးစားစီလိုတဲ့အတွက်ကျင့်လျက်ရှင်တဲမဲ့ဖို့ရအောင်ခဲသာသနာထဲကြုံလဲကြုံမီကိုဓမ္မဒိဏထေရီတို့လိုအမျိုးသမီးမျိုးသားကြိုးစားစီလိုတဲ့အတွက်ကျင့်လျက်ရှင်တဲမဲ့ဖို့ရအောင်ခဲသာသနာထဲကြုံလဲကြုံမီကိုဣတိတောမေအယံဓမ္မောဗုဒ္ဓေနာဟိသာပါတိတောဒေနာတဝိဒုက္ခယံဒုဇနာဣဋ္ဌသမင်ကြီးနောဗုဒ္ဓေနာအရဟံတုတယံဘူခိုင်းတုနိုင်မင်းငေါဓမဖယားရှင်သည်အာဟိသာပါတိတောထံကတိုင်းပယပြပြသာသနာထိကရွတ်ဆိုရေဟောကြားအပ်တော်အယံဓမ္မဓမ္မဒိဏထေရီအပါဒံလို့ခေါ်ဆိုအပ်တဲ့ဓမ္မကထာဒေသနာတော်များကိုမေမယငါသည်ဒိဋ္ဌိတော်ဒုဒကဓမ္မတွေသိစေမှတ်စေချင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းကြမဲ့သူဟောကြားတော်မူခဲ့ပါပြီဒိဏထို့တော့ရှိမှုဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင်းတပိကျင့်မဲ့ဥတ္တံလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမင်ကြီးနောမိမိတို့အတိအတိအလုံးရှိအားတောင်းတာအသောဣဒ္ဓမင်္ဂလာကျက်သည့်ဖြာကတို့နှင့်ပြည့်စုံရကုန်၏ဖြစ်၍ဒုက္ခယံတုယနေ့ကသနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရှင်လန်း၍ဉာဏ်ဉာဏ်မှမှချမ်းမြောက်သာသာရှိတော်မူနိုင်ကြပါစေကုန်သတည်း